ပါဖျားတခင်ရဲ့မျက်မှောက်တော်ထဲမှာတွေ့ရတာရမဝန်တာတယ်ဒီညမှာပဝင်တဲ့ညီကောင်မတွေအားလုံးအထူးပဲကောင်းကြီးရမှာဖြစ်တယ်
ဟာလေလုယာကျွန်တော်တို့ခုချိန်မှာတူကဖခင်ရဲ့ရှေ့တော်မကိုသုံးဝင်ရအောင်ကျွန်တော်တို့ဖခင်တခင်မျက်နာတော်ကိုရှာရအောင်ဖခင်တခင်မျက်မှောက်တော်လေးကိုကျွန်တော်တို့အနှဆိုင်ဆုံးသောအရက်ကိုအတူတကွာကျွန်တော်တို့သုံးဝင်ရအောင်ဟာလေလုယာMovie in eternity
ချပြောရအောင်ဘုံဘဝရင်းဤချင်းနေဘုံဘဝရင်းဤချင်းနေဘုံဘဝရင်းဤချင်းနေဝိညာဉ်တော်ဘုံဘဝရင်းဤမူရချင်းလားဘုံဘဝရင်းဤမူရချင်းလားဝိညာဉ်တော်နဲ့ယဉ်ဤကြောင့်ဝင်မှုကိုယူရအောင်ဝိညာဉ်တော်ကိုတိုး၍လိုချင်တယ်တိုး၍ကိုရောကိုစာငတ်တယ်ဟိုကျွန်တော်ရဲ့တသက်တွေမှာနေရာပေးတယ်လို့ကျွန်တော်တို့ပြောရအောင် hallelujah yeah oh ဝိညာဉ်တော်တာရွေးဆွေးခေါ်ပါ oh ကိုယ်ကိုသာပြီးဆွေးခေါ်ပါကိုရရဲ့အနီးဆုံး၌ကျွန်တော်ရှိခြင်းနဲ့ကိုရနဲ့နေရစင်နိုင်မှာယင်းဤကြောင့်ဝင်မှုကိုအိုးလိုချင်ပါတယ်ဖာ Hey ကိုရမြမောင်းတို့လေးကိုသာပြီးဆွေးခေါ်ပါသာပြီးဆွေးခေါ်ပါဒီနေ့ဘုရားသခင်ကပိုးရလိုချင်တဲ့သူတွေကိုဘုရားဖြည့်ပေးနေတာဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်ကသင်ကိုတာ၍ဆွေးခေါ်มาဖြစ်တယ်။ကျမတို့ဘုရားသခင်ရဲ့မျက်မှောက်တော်တွေကိုကျမတို့ကိုဘုရားသခင်ကဝတ်ထားပေးมาဖြစ်တယ်။ဘုရားသခင်မျက်မှောက်တော်တွေကိုကျမတို့ကိုလာပါတဲ့မျက်မှောက်တော်ပြေစုံတဲ့မျက်မှောက်တော်ကိုရီးယားဘုံနဲ့ပြေစုံတဲ့မျက်မှောက်တော်ကျွန်တော်ကိုသာ၍ဆွေးခေါ်ပါဝတ်ထားပါအိမ်တို့ထဲမှာကျွန်တော်ကိုဝတ်ထားပေးပါဝတ်ထားပါရင်ခွင်ထဲမှာအမောပြီးဝမ်းမြောက်လို့လားစာငတ်တန်းနေတိုင်းမှာဥရောပဲချားသည်မရှိပါခံစားရကိုရောတပါးတာစိတ်ထဲမှာချားသည်မရှိပါဝတ်ထားပါအိမ်တို့ထဲမှာကျွန်တော်ကိုဝတ်ထားပေးပါဝတ်ထားပါရင်ခွင်ထဲမှာပုံမပြီးဝမ်းမြောက်လို့လားစာငတ်တန်းနေတိုင်းမှာကိုရောပဲချားတယ်မရှိပါခံစားရကိုရောတပါးတာစိတ်ထဲမှာချားတယ်မရှိပါတစ်ခါမှမတွေ့တဲ့ပုံစံမျိုးနဲ့တွေ့ခြင်းနဲ့တစ်ခါမှမကြားတဲ့အတန်တော်လေးနဲ့ချားခြင်းနဲ့တစ်ခါမှမရတဲ့ယူပါရုံများရချင်လို့ Oh The karma မတွေ့တဲ့ပုံစံမျိုးနဲ့တွေ့ချင်နေ The karma မကြတဲ့အတန်တော်လေးနဲ့ချမ်းသာနေ The karma မရတဲ့ယူပါရုံများရချင်လို့ Go run to know I dream come back Ooh, I'm just.
kamam twere pounsa myo ne twei chin ne de kamam jare tan no le de cha chin ne de kamam ya de yu pa yon mya ya chin lo de kamam twere pounsa myo ne twei chin ne de kamam jare tan no le de cha chin ne de kamam ya de yu pa yon mya ya chin lo고로주노아트위칸바호고로주노고트위칸바고로의면나고주노푸며진네고로의면목도래마주노어심예도와라진네고리의면목도고리의봉도내주노고루안초마고리의면목도가주노고시야내어센우싸마고리의주노리의시가내고리의면목도내주노고보싸마나시노원년오피아고고제주드네니의세나이마고리의란고주노고뺴비고로보싸움비래이하를지수되네예수피아나만의두루가고괴자바래파아멘역친사랑고피아겐감지비바지အားလုံးပဲမင်္ဂလာပါအားလုံးကိုကျေးဇူးတော်ညကနေကြိုဆိုပါရစေဖခင်ရဲ့မျက်မှောက်တော်ဖခင်ရဲ့ကျေးဇူးပြုခြင်းကောင်းမြတ်ခြင်းနဲ့ပြည့်စုံတဲ့မျက်မှောက်တော်ကနေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုရစေကျမတို့အခုချိန်မှာဖခင်သခင်ရဲ့ထံကနေယူပါယုံနေအကြောင်းကိုလက်ခံရရှိခြင်းအကြောင်းကိုကျမတို့လေ့လာနေတာဖြစ်တဲ့အဲ့တော့ယူပါယုံနေကိုမြင်တွေ့ဖို့ရန်အတွက်ကျမတို့ဘက်ကနေစာငတ်ဖို့ရန်အတွက်လိုတယ်ယူပါယုံနေမြင်တွေ့ခြင်းကကျမတို့အတွက်ကြီးစွာသောအကျိုးကိုရှိစေတယ်ဘလိုမျိုးယူပါယုံတွေကိုမြင်တွေ့နိုင်မလဲဆိုတဲ့အရာကိုကျမတို့ဒီအချိန်မှာအတူတကွ series အနေနဲ့လေ့လာနေတာဖြစ်တယ်ဒီနေ့ညမှာလည်းဒီအရာနဲ့ပတ်သက်ပြီးတော့ကျမဆက်ထပ်မံပြီးတော့ပြောပြသွားချင်တာဖြစ်တယ်ကျမတို့ဒီယူပါယုံဟာကျမတို့အတ္တတာကိုခိုင်ခန့်စေတယ်ယူပါယုံကကျမတို့ကိုဖျားသခင်ဘာကြောင့်ပေးတယ်လဲဆိုရင်ကျမတို့ရဲ့အတွင်းလူကိုခိုင်ခန့်စေခြင်းလို့ဖြစ်တယ်ကျမ်းစာမှာကြည့်ကြည့်မယ်ဆိုလို့ရှိရင်ဖခင်ကလူတွေကိုယူပါယုံပေးတိုင်းပေးတိုင်းမှာလူတွေဟာပို့ပြီးတော့တိဆောက်ပေးခြင်းခံရတယ်လူတွေဟာယူပါယုံဆုံရှုံတိုင်းမှာယူပါယုံမရှိတိုင်းမှာရှုံးနိမ်ခြင်းကိုခံစားရတယ်ဆိုတာကိုကျမတို့အကြင်ကျင်းတွေ့မြင်ရတာဖြစ်တယ်ဒါကြောင့်မို့လို့ကျမတို့ဟာယူပါယုံရှိတဲ့လူတွေဖြစ်ဖို့လိုတယ်ယူပါယုံကကျမတို့ကိုခိုင်ခန့်စေဣသရေလလူတွေကထွက်မြောက်ကျမ်းခန်းကြီး32မှာမိုးရှေတောင်ပေါ်မှာသွားပြီးတော့ဖျားနဲ့တွေ့တာရက်ကြာလာတဲ့အခါမှာသူတို့ယူပါယုံစပြီးတော့ပျောက်လာကြတယ်။ဘာလို့လို့လို့ကမသိတော့ဘူး။သူတို့ကိုဥဆောင်နေတဲ့မောရှေကိုလည်းသူတို့မမြင်တော့ဘူး။သူတို့ကိုလမ်းပြနေတဲ့ဖျားသခင်ကိုလည်းသူတို့မမြင်တော့။အဲ့ဒီအခါမှာစတင်ပြီးတော့သူတို့ဟာသူတို့ရဲ့ရှေ့မှာထားဖို့ရန်အတွက်နွားရုပ်ကိုလုတ်ပေးပါဆိုပြီးအာယုံကိုတောင်းဆိုလာတယ်ဆိုတာကျွန်တော်တို့မြင်ရတယ်။အဒါကိုကြည့်မယ်ဆိုရင်လူတွေဟာတစုံတစ်ခုကိုကြည့်ပြီးတော့သွားလာတယ်တစုံတစ်ခုကိုမြင်ပြီးတော့အဲ့ဒီနောက်ကိုလိုက်ချင်တဲ့သဘောရှိတယ်ဆိုတော့တွေ့မြင်ရတာဖြစ်တယ်အဲကျွန်တော်တို့လူတိုင်းပဲဖြစ်တယ်ဒါကเนาะကျွန်တော်တို့ကိုယ်တိုင်းပင်လည်းလူတိုင်းဟာနေ့တိုင်းမှာအသက်ရှင်တဲ့အခါမှာယူပါယုံတစုံတစ်ခုရှိပြီးတော့သွားလာကြတာဖြစ်တယ်ယူပါယုံတစုံတစ်ခုမရှိဘဲနဲ့သွားလာရတဲ့အခါမှာကိုယ်ဘဝမှာအတိတ်ပဲမရှိသလိုခံစားလာရတယ်အဲ့ဒီအတွက်ကြောင့်ဘာလို့လဲဆိုတော့မာယွင်းနဲ့ယူပါယုံနေစတင်ပြီးတော့ထားလာဣသရေလလူတွေကတော့နွားရုပ်ကိုလုတ်ပြီးတော့ဒါကငါတို့ကိုအေဂုတုပြည်ကနေကယ်နှုတ်တဲ့ဖျားပါဆိုပြီးတော့တော့သူတို့ရုပ်ထုကြီးကိုလုတ်ကြတယ်ပြီးတော့သူတို့ကအဲ့ဒီနွားရုပ်ထုကိုသူတို့ရဲ့အုပ်စာတွေပေးအပ်ပြီးတော့ရစ်ပူဇော်ကြတယ်ဆိုတော့ကျမတို့တွေ့ရကြည့်ပါကျမတို့ဟာယူပါယုံတစ်ခုထားလာပြီးဆိုရင်အဲ့ဒီယူပါယုံအတွက်ဘာမဆိုအနှံဖို့ရံအစင်သင့်ရှိတယ်ဆိုတော့ကျမတို့တွေ့မြင်ရတာဖြစ်တယ်ဒါပေမဲ့တို့ကတော့ဝန်းနေစရာကတော့မှားယွင်းတဲ့ယူပါယုံအတွက်တို့ဟာအနှံနေတယ်ဆိုတာမြင်တွေ့ရတာဖြစ်တယ်အဲ့တော့เนาะကျမတို့ဒီဖြစ်ပြမှာယူပါယုံမရှိရင်လူတွေဟာဆုံးရှုံးချင်းတို့ရောက်တယ်ဆိုတော့တွေ့ရဒါလည်းကျမ်းစာမှာပြောပြသားပဲဖြစ်တယ်တုတ်တန်ကျမ်းအခန်းကြီး26အငယ်18မှာဗျာဒိတ်တော်မရှိရင်လူတို့ဒီအကျုံးနေဖြစ်ကြိုက်Without vision, people perish.
ဖြားရဲတော်မရှိလေလူတို့သည်အကျိုးနဲ့ဖြစ်ကြိုက်တရားတော်ကိုစောင့်တော်သူမူကမင်္ဂလာရှိနှုတ်ကပတ်တော်ရှိပြီးတော့တွာလာတဲ့သူကတော့မင်္ဂလာရှိလိမ့်မယ်ဖြားရဲတော်မရှိဘဲနဲ့တွာလာတဲ့သူကတော့အကျိုးနဲလိမ့်မယ်ဆုံးရှုံးလိမ့်မယ်ဆိုတာတွေ့ရတယ်အဲ့တော့ဖြားရဲတော်ဆိုတာကတနည်းအားဖြင့်ပြောမယ်ဆိုရင်ဖျားရဲ့စကားတော်ဖြစ်တယ် vision ဆိုတာကဖျားစီကနေလာတော့ဖွင့်ပြချက်ဖြစ်ပါတယ်ဟောလူရဲ့မြင်ကျင်တဲ့အရာကိုမြင်တာမဟုတ်ပါဘူးဖြားရဲတော်ဖျားရဲ့စကားဖြစ်ပါတယ်ဖျားရဲ့လမ်းပြခြင်းလို့လည်းခေါ်တယ်ဖျားရဲ့ prophet ပြုချက်လို့လည်းခေါ်တယ်အဲ့တော့ဒီဖျားခင်ထံကနေလာတဲ့ယူပါယုံဖွင့်ပြခြင်းဖျားစကားဖျားလမ်းပြခြင်းဖျားရဲ့ prophecy တွေကိုကျမတို့ဘဝအတ္တတာမှာမရှိရင်အဲ့ဒါကိုကျမတို့မမြင်တော့ဘူးဆိုရင်တမ်းမွေကျမတို့ကမရှာဖွေဘူးမစာငတ်ဘူးအဲ့ဒီရတဲ့ပသက်ပြီးတော့အထဲမှာနေရာပေးထားတာမရှိဘူးဆိုရင်လူဟာဘာဖြစ်မဲတဲ့လဲဆုံးရှုံးလိမ့်မယ် without vision people perish လူတွေဟာဆုံးရှုံးလိမ့်မယ်အဲ့ယူပါယုံမရှိတဲ့သူတွေကတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ပန်းနိုင်မရှိတဲ့သူတွေဖြစ်တယ်ဖရာသခင်ဖွင့်ပြတဲ့ယူပါယုံမရှိတဲ့သူတွေဟာပန်းနိုင်မရှိတဲ့လူတွေဖြစ်တယ်အဲ့ဒီကြောင့်မလို့သူတို့ဟာရည်ရွယ်ချက်မရှိတဲ့လူလို့လည်းခေါ်တယ်သူတို့တွားရမယ့်နေရာလည်းမရှိဘူးတွားရမယ့်နေရာမရှိဘူးဖြစ်တဲ့အတွက်ကြောင့်မလို့ဘေးမှလည်းမတွားဘူးဟုတ်တယ်မလားတွားရမယ့်နေရာဘာမှမသိတဲ့အခါမှာဘေးမှလည်းမတွားဘေးမှမတွားတဲ့အခါမှာဘဝကဘေကူမှမရောက်တော့ဖျားခင်သူတို့ကိုဒီလောကမှာအသက်ရှင်စေတာဟာယူပါယုံရှိတယ်ဒါပေမဲ့အဲ့ဒီယူပါယုံကိုရှာဖွေခြင်းမရှိတဲ့အတွက်အဲ့ဒီယူပါယုံကိုမသိတဲ့အတွက်ကြောင့်နောက်ဆုံးမှာဘေကိုမှခကြီးမရောက်ဖဲနဲ့လောကမှာအတိတ်ပဲမဲပဲလာရောက်ပြီးတော့ပြန်သွားကြတာဖြစ်တယ်အဲ့တော့ကျမတို့ဒီယူပါယုံမဲ့တော်သူများမဖြစ်ဖို့လိုတယ်ပြောပါအောင်ငါယူပါယုံရှိတဲ့သူဖြစ်ရမယ်အာမင်အဲ့တော့ယူပါယုံရှိတဲ့သူဖြစ်မှပဲကျမတို့ပန်းတုံးတိုင်ထီအောင်ရောက်မယ်ဒါကြောင့်ပေါလုကပြောတယ်ဖိလိပ္ပိဩဝါဒခန်းကြီး3အငယ်73 74မှာညီအကိုတို့ငါကင်မိပြီဟုကိုမထင်တော်လဲငါပြုတ်တော်အမှုတစ်ခုဟုမူကနောက်ကျသောအရာတို့ကိုမမှတ်ဖဲရှင်း၌ရှိသောအရာတို့ကိုကမ်းလှမ်း၍ယေရှုခရစ်အားဖြင့်ဖျားခင်သည်အထက်အရက်မှခေါ်တော်မူခြင်းနှင့်ဆိုင်သောစုကိုရခြင်းကပန်းတုံးတိုင်သို့ငါလိုက်ပြေး၏အာမင်ပေါလုကယူပါယုံရှိတဲ့အရှိမသူထားတဲ့ပန်းနှုံးနိုင်ရှိတဲ့အတွက်ကြောင့်မလို့သူကအဲ့ပန်းနှုံးနိုင်ဒီရောက်အောင်သူလိုက်ပြေးနိုင်တယ်။ဘာကြောင့်လဲ?ယူပါယုံဖြစ်တဲ့ရှိတဲ့အတွက်ကြောင့်အာမင် visionary ဖြစ်တဲ့အတွက်ကြောင့်သူကယူပါယုံရှိတော်သူဖြစ်လို့ပန်းနှုံးနိုင်ကိုသူရောက်အောင်ပြေးနိုင်တယ်။ဒီနေ့ကျမတို့ဒီယူပါယုံရှိတဲ့သူဖြစ်မှပဲဖရာသခင်ထားတဲ့ပန်းနှုံးနိုင်ကိုကျမတို့ရောက်ပြေးနိုင်မှာဖြစ်တယ်။အဲ့တော့ကျမပြောတဲ့အခါမှာယူပါယုံလို့ဆိုတဲ့အခါမှာကျမတို့ရဲ့အနာဂတ်ပန်းနိုင်ကိုပြောတာလေဖြစ်တယ်လို့ကျမတို့ရဲ့ဒီ vision မြင်ခြင်းကိုလေကျမပြောနေတာဖြစ်တယ်။ဘုရားသခင်စကားပြောတဲ့အခါမှာနည်းလမ်းတွေအမျိုးမျိုးရှိပါတယ်။ဟုတ်တယ်ဒီအရာကိုလေကျမအချင်းချင်းပြောခဲ့ပြီးဒီနေ့မှလည်းတစ်ခေါက်ပြန်လေပြီးတော့သတိပေးခြင်းနဲ့ဘုရားသခင်ကျမတို့စကားပြောတဲ့အခါမှာမြင်ခြင်းတစ်ခုတည်းနဲ့စကားပြောတာတော့မဟုတ်ပါဘူး။သူရဲ့အတန်တော်ကိုကြားခြင်းနဲ့လေစကားပြောတယ်။ကျမတို့ထဲမှာခံစားချက်အပြင်စကားပြောတယ်။အထီးတွေ့အပြင်ဘုရားခင်စကားပြောတယ်။ကျမတို့လူတိုင်းမှာ5 senses ဆိုရယ်ဘုရားသခင်ပေးထားတဲ့အာယုံခံစနစ်၅ခုရှိတယ်။ဒီတဘာဝလူမှာလဲအာယုံခံစနစ်ရှိတယ်လို့မျိုးဝိညာဉ်လူမှာလဲအာယုံခံစနစ်ရှိတာဖြစ်တယ်။အဲ့ဒီထဲကမှကျမတို့အမြင်ဆိုတဲ့ seeing เนาะကျမတို့seeing ဆိုရဲအမြင်သေးမှာ vision ဆိုရဲဖျားခင်ပေးတဲ့ယူပါယုံပါတယ်အိမ်မက်တွေပါတယ်ကျမတို့ဖျားခင်လာဖွင့်ပြတော့ယူပါယုံ open vision ဆိုရဲအရာတွေပါတယ်အဲ့ဒီပြင်ဘဝင်ဖြစ်ခြင်းဆိုရဲเนาะအိတ်တဝက် no တဝက်လိုမျိုးချိနေတော့ဒါမဲ့အိတ်နိုးနေတဲ့အချိန်မှာပဲမြင်မှတ်တဲ့အိမ်မက်မျိုးเนาะအဲ့ဒီအရာမျိုးကိုလည်းဖရာသခင်ပေးနိုင်တယ်ဆိုတဲ့အကြောင်းလေးကျမတို့ပြီးခဲ့တဲ့တလောကလေ့လာခဲ့တယ်အဲ့တော့ဖရာအဲ့ဒီထဲအဲ့ဒီအရာတွေဟာကျမတို့ကိုဖရာသခင်မြင်စေသောအရာတွေဖြစ်တယ်အဲ့ prophet တွေဟာမြင်တယ်မြင်သောသူတိုင်းဟာ prophet ဖြစ်တယ်ဒါပေမဲ့ prophet တိုင်းကတော့မြင်သောသူမဟုတ်ဘာလို့ကျမဒီလိုပြောနိုင်လဲဆိုလို့ရှိရင်အချို့သော prophet တွေကမြင်ပြီးတော့ဖျားခင်ရဲ့ message ကိုရရှိတာမဟုတ်ဘဲနဲ့တခါတည်းမှာကြားခြင်းအပြင်လေဖျားခင်ထံကနေလာတဲ့ message ကိုသူတို့ဟာရရှိတတ်တယ်။အဲမဲ့မြင်သောသူတိုင်းကတော့ prophet ဖြစ်တယ်။နော်ကျမတို့အချို့လူတွေတော်တော်များများဟာသူတို့မြင်တဲ့အခါဖျားခင်ကောင်းကင်ဖွင့်လှစ်တာသူတို့မြင်တဲ့ယန်သူတွေဘာတွေအလုံးလုံးနေလဲဆိုတော့네ပယ်ကိုဖျားခင်မြင်စေတယ်။နော်အေလိရှဲလိုမျိုးသူ့ယန်သူတွေဝိုင်းတဲ့အခါမှာသူဟာမြင်တယ်သူယန်သူတွေကိုမြင်တယ်လို့မျိုးတစ်ဖက်မှာလည်းပဲ
ဖျားတကယ်ကောင်းငင်တမန်တွေကိုလည်းသူမြင်တယ်အာမင်မမြင်ရတဲ့ဝိညာဉ်ကြီးကနေနမိတ်ကိုမြင်တယ်ဒီနေ့ကျမတို့အားလုံးကလည်းမြင်ဖို့ရန်အတွက်ဖျားခင်ခေါ်ထားတော်သူတွေဖြစ်တယ်ဟာလေလုယာယူပါယုံတွေကိုကျမတို့ဟာမြင်နိုင်တယ်ဖျားခင်ဖွင့်ပြတဲ့အိမ်မက်တွေကျမတို့မြင်နိုင်တယ်ကျမတို့ရဲ့အိမ်မက်တွေအပြင်လည်းဖျားခင်စကားပြောတယ်အချို့လူတွေဟာငါတို့အိမ်မက်မတ်တာအဲ့ဒီအိမ်မက်ကငါစိတ်ထင်လို့ဖြစ်မှာပါဟုတ်ပါတယ်အချို့တော့အိမ်မက်တွေကကျမတို့ဇာတိကနေလာတဲ့အိမ်မက်တွေရှိတယ်လို့မျိုးချို့တော့အိမ်မက်တွေကတော့ဖျားခင်ထံကနေလာတဲ့အိမ်မက်တွေဖြစ်တယ်အာမင်ဒီကြောင့်ရရကျမတို့နောက်ပိုင်းမှာလည်းပို့ပြီးတော့အသေးစိတ်ဆွေးနွေးသွားမှာဖြစ်တယ်အဲ့မဲ့ဒီနေ့မှာမိတ်ဆွေကျမသိစေချင်တဲ့အရာကတော့ကျမတို့ဒီယူပါယုံရနိုင်သောသူတွေဖြစ်တယ်ယူပါယုံမရှိရင်ပျက်စီးလိမ့်မယ်ယူပါယုံရှိတဲ့သူကပဲဖျားသခင်ပြင်ဆင်ထားတဲ့ပန်းတုံးတိုင်ကိုရောက်အောင်ပြေးနိုင်မှာဖြစ်တယ်ฮาเลลูยาအဲ့တော့ပေါလုပြောတယ်လို့ပဲဖျားသခင်ပြတဲ့ယူပါယုံကိုပန်းတုံးတိုင်းထိရောက်အောင်ကျွန်တော်ကျွန်မပြေးနိုင်ဖို့ရန်အတွက်ဖျားမဆပါလို့ကျွန်တော်ဆက်ကပ်ဖို့ရန်အတွက်လိုတယ်ฮาเลลูยาအာမင်အဲ့ဒီယူပါယုံကိုကျွန်တော်ဆာငတ်ဖို့လိုတယ်ကိုရောကျွန်တော်ကျွန်မပန်းတုံးတိုင်းထိပြေးရမယ့်ယူပါယုံကဘာလဲဆိုပြီးဖျားသခင်ထံမှာကျွန်တော်ရှာဖွေဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ယောသတ်ရဲ့အသက်တာမှာသူဟာဖျားသခင်ထံကနေလာတဲ့ယူပါယုံကိုလက်ခံရရှိအဲ့ဒီသူရရှိနေရတော့သူ့ရဲ့အိမ်မက်ထဲမှာဖြစ်တယ်သူတ냐အိတ်တဲ့အခါမှာဖျားခင်သူ့ယူပါယုံပေးတယ်ကဘာဦးကျန်းခန်းကြီး39အငွေ9ကနေ6မှာကျမတို့မြင်ရတယ်အတူတကွကြည့်ရအောင်ကဘာဦးကျန်းခန်းကြီး39အငွေ9ကနေ6ယောသတ်ဒီအိမ်မက်ကိုမြင်၍အကိုတို့အားပြန်ပြောသဖြင့်သူတို့ဒီตา၍မုန်းကြ၏အိမ်မက်ကိုအဘေတို့ပြန်ပြောသည်ဟုမူကားကျွန်ုပ်မြင်ရသောအိမ်မက်ကိုနားထောင်ကြပါလော့ကျွန်ုပ်တို့ဒီလေ၌ကောက်လိုင်းကိုစီး၍နေကြစဉ်ကျွန်ုပ်ကောက်လိုင်းသည်ထ၍မတ်တက်နေသဖြင့်သင်တို့ဤကောက်လိုင်းသည်ဝိုင်းလျက်ကျွန်ုပ်ကောက်လိုင်းကိုရှစ်ခိုးကြသည်ဟုပြောဆိုလေညီကောင်မတော်တို့ရောတက်ရတဲ့အိမ်မက်ကတိတ်ကိုကောင်းတဲ့အိမ်မက်ဖြစ်တယ်။သူဟာအဲ့ဒီအိမ်မက်အတွက်လဲသူဟာစိတ်အားကြီးတယ်။အဲ့ဒီအိမ်မက်ကိုသူတကယ်စိတ်ဝင်စားတယ်တန်ဖိုးထားတယ်ဆိုတာမြင်ရဒါကြောင့်သူလူတွေကိုပြန်ပြောပြကျမတို့လေကျမတို့မက်တဲ့အိမ်မက်တွေကိုတံမိုးထားဖို့ရန်တော့လိုတယ်အချို့တွေကမနဲ့မိုးလေးအိမ်မက်ကိုမက်မိဖို့ရန်တော့မစူးစားဘူးချရေးထားဖို့ရန်တော့မစူးစားပဲနဲ့မေးပြလိုက်တာများတယ်ဒါပေမဲ့အချိန်ပေါင်းများစွာမှာဖခင်အိမ်မက်ထဲနဲ့ကျမတို့ပေးခြင်းနဲ့ message ရှိရှိရောသက်ကဒီမှာသူ့ရဲ့အိမ်မက်ကိုသူအနက်တန်းမပြန်ပါသူနားလေးမလဲပါဘူးဒါပေမဲ့သူ့အိမ်မက်ကိုသူတံမိုးထားတယ်ဒီကျမတို့အိမ်မက်တွေကိုနားမလဲတိုင်းကျမတို့တံမိုးမထားဖို့ရန်တော့မဟုတ်အချို့တွေကအိမ်မက်တွေမြင်ပေမဲ့တံမိုးမထားတဲ့เนาะနားမလဲတဲ့အတွက်ကြောင့်တံမိုးမထားတဲ့ခါမှာအဲ့အိမ်မက်တည်းရဲ့တို့တို့ဘာမှအကျိုးမရှိဘူးဖြစ်လာ။ရောသက်ကသူမြင်ရတဲ့အိမ်မက်ကိုနားမလဲပေမဲ့သူတံမိုးထားတဲ့အတွက်တနေ့မှသူနားလေခွင့်ရပြီ။ဖခင်ကအဲ့ဒီနေပယ်မှာသူ့ကိုပြန်လဲပြီးတော့မတ်တရက်စေတာဖြစ်တယ်။အာမင်။အဲ့သူ့ရဲ့အိမ်မက်ကိုတံမိုးထားပြီးတော့သူ့ညီကိုတွေပြောပြ။သူ့အတွက်တော့အရန်ကောင်းတဲ့အိမ်မက်ဖြစ်ပေမဲ့အကိုတွေအတွက်ကတော့သူတို့အတွက်ငါတို့ကသူ့ကိုရှစ်ခိုးရမယ်ဟုတ်လားငါတို့ရဲ့ကောက်လိုင်းတွေကသူ့ရဲ့ကောက်လိုင်းကိုဥညွတ်တယ်ဆိုတော့ငါတို့ကသူ့ကိုဥညွတ်ရမှာလားဆိုပြီးတော့ညီအကိုတွေကခံပြင်းကြတယ်စိတ်ဆိုးကြတယ်မနာလိုဖြစ်တယ်မုန်းတီးကြတယ်ဆိုတော့ကျမတို့တွေ့ရတယ်ထပ်ပြီးတော့သူကနောက်ထပ်အိမ်မက်လည်းထပ်မတ်တယ်เนาะအဲ့တော့ကျမတို့ဆက်ကြည့်မယ်ဆိုတဖန်အိမ်မက်ကိုမြင်မှန်၍အကိုတို့အားအခြားသောအိမ်မက်ကိုကျွန်ုပ်မြင်ရပြီနေလနေတကွကျေစက်တလုံးတို့သည်ကျွန်ုပ်ကိုရှစ်ခိုးကြ၏ဟုကြားပြောလေ၏ဒီကမှာတော့သူဟာနေလဆိုတော့သူ့ရဲ့အဖေနဲ့အမေကိုဆိုလိုတာဖြစ်ပြီနော်။ကျန်တဲ့ဂျေဆက်တလုံးဆိုတော့သူ့ရဲ့ညီကို71ယောက်ကိုဆိုလိုတာဖြစ်တယ်။သင်တို့တွေကငါ့ကိုရှစ်ခိုးကြမယ်လို့တော့သူအနက်ပြန်တာမဟုတ်။ဒါပေမဲ့သူ့ရဲ့အိမ်မက်ကိုသူဟာဒီတိုင်းသူပြောပြရတာဖြစ်တယ်။အဲအရေးကြီးပါတယ်။ကျမတို့ရဲ့အသက်တာထဲမှာကိုယ့်ရဲ့အိမ်မက်တွေကိုကိုတံပိုးထားဖို့ရန်တော့လို့တယ်အဲ့ဒီအိမ်မက်ကြောင့်ညီကိုတွေကသူ့ကိုမုန်းတယ်အဲ့ဒီအိမ်မက်ကြောင့်သူ့ကိုညူဆူတယ်အဲ့ဒီအိမ်မက်ကြောင့်သူ့ကိုရောင်းစားဖို့ရန်အတွက်ဖြစ်လာတယ်မိတ်ဆွေကြည့်ပါတင့်ရဲ့အိမ်မက်ဟာဘလောက်ထိတကိုးပါလဲဆိုရင်တင့်ရဲ့အိမ်မက်ကိုရန်သူကြောက်တာဖြစ်တယ်အဲ့ဒီအိမ်မက်ကိုရန်သူကြောက်တဲ့အတွက်ကြောင့်အိမ်မက်မပြည့်စုံလာဖို့ရန်အတွက်ရန်သူဟာအကြီးအကျယ်အလုပ်လုပ်တော့တယ်ကျမတို့ကသာကိုယ့်ရဲ့အိမ်မက်ကိုတံပိုးမထားတာရန်သူကသိရဲ့အိမ်မက်ဟာတကယ်ဖြစ်လာမယ်ဆိုတာသိရဲ့အဲ့ဒီယူပါယုံဟာတကယ်ဖြစ်လာမယ်ဆိုတာသိတယ်ကျွန်တော်တို့ရဲ့ယူပါယုံနေဟာတန်ဖိုးကြီးတယ်အဲ့ဒီအိမ်မက်ယူပါယုံတွေကိုကျွန်တော်ဟာကင်ဆွေးထားဖို့ရန်အတွက်လိုအပ်တယ်ဖခင်ကအကြောင်းမဲ့ဖွင့်ပြတာမဟုတ်ဘူးကျွန်တော်ကိုယုံကြည်ခြင်းထားစေခြင်းလို့ဖွင့်ပြဖခင်ကအကြောင်းမဲ့စကားပြောတာမဟုတ်ဘူးယူပါယုံနေအိမ်မက်တွေအဖြစ်ကျွန်တော်တို့အဲမှာသူသွားစေခြင်းနဲ့လမ်းခီးမှာအခက်ခဲတွေကြုံလာရတဲ့အခါမှာမတည့်ရက်နိုင်ဖို့ရန်အတွက်ခိုင်ခန့်နိုင်ဖို့ရန်အတွက်ဖခင်ကသူ့ရဲ့အိမ်မက်တွေအားဖြင့်စကားပြောတာဖြစ်တယ်။ကျမရဲ့အသက်တာမှာ
ကျွန်မအသက်18နှစ်မှာယေရှုကိုမိမိကယ်တင်ပိုင်ရှင်ဖြစ်ကျွန်မလက်ခံရရှိလာ။အသက်18နှစ်မှာစပြီးတော့ကျွန်မယူပါယုံတစ်ခုရတယ်။ကျွန်မရဲ့အိမ်အပေါ်မှာကျွန်မဆူတောင်းနေရင်းနဲ့ဖခင်ကိုကျွန်မမေးတယ်ကိုရောကျွန်မရဲ့အနာဂတ်ကဘာလဲ။ကျွန်မဒီတိုင်းပဲဆက်ပြီးတော့သွားရမှာလား။တနေ့တနေ့အလုပ်လုပ်လိုက်နော်ဖခင်ရဲ့အမှုတော်တော့တစ်ဖက်ကနေတော့စောင့်ပါတယ်။အနေငယ်ပဲဖြစ်တယ်တဲ့တော့မှာခန္ဓာအချို့မှာကျမပါဝင်တယ်ဒါပေမဲ့ကိုရောကျမဒီလိုပဲဘဝကိုမပြီးသွားခြင်းကျမကိုရောအတွက်ဖြစ်ခြင်းတယ်တမီးကိုကိုရောသုံးလို့ရတယ်ဆိုရင်သုံးပါဖခင်တမီးရဲ့အနာဂတ်ကဘာလဲဖခင်ကိုကျမမေးတယ်ကျမအတွက်ခိုင်ခန့်တဲ့ယူပါယုံကိုကျမရှာတယ်ဖခင်စီမှာရှာတယ်အံဝစီကကောင်းတယ်အိညာမှာဖခင်ကကျမကိုအတွေ့ခံတယ်အကြောင်းကျမအားပေးခြင်းနဲ့ညီကိုမောင်မတွေအားလုံးသင်ဘဝအတွက်ခိုင်ခန့်တဲ့ယူပါယုံသင်ကိုခိုင်ခန့်စေမယ့်ယူပါယုံဖခင်စီမှာရှာပါဖယားခင်တဲ့ဖွင့်ပြมาဖြစ်တယ်ဖယားခင်ဟာသူ့ကိုရှာတဲ့သူတွေအတွေ့ခံတဲ့ဖယားယူပါယုံကိုရှာတဲ့သူတွေကိုမြင်စေတော့ဖယားစာငတ်တဲ့သူတွေကိုရောက်ရဲစေတဲ့ဖယားခင်ဖြစ်တယ်အချိန်မောင်းများစွာကျမဖယားကိုခေါ်တိုင်းမှာဖယားခင်ထူးတယ်ဖယားခင်မထူးတဲ့အချိန်ကကျမမရှာတဲ့အချိန်ပဲကျမမရှာလို့ဒါဖယားပြောတာဖယားခင်ရှာတဲ့အချိန်တိုင်းမှာတော့ဖယားကကျမကိုအမြဲတမ်းစကားပြောတယ်ဒီနေ့မိတ်ဆွေလည်းထုံးနီးလကောက်မယ်ဖယားခင်မိတ်ဆွေရှာမယ်ဆိုဖယားခင်မိတ်ဆွေအတွေ့ခံလိုက်မယ်မိတ်ဆွေကိုမြင်စေလိုက်မယ်ဟာလေလုယာသင်ဘဝအတွက်ခိုင်ခန့်စေမယ့်ယူပါယုံကိုဖယားခင်စီမှာရှာအိညာမှာကျမဖယားကကျမကိုဖွင့်ပြတဲ့ယူပါယုံထဲမှာကျမကကန်းချီတစ်ခုမှပြေးနေတယ်ကျမရဲ့နောက်မှာလူငယ်တွေအများကြီးကလိုက်လာတယ်သူတို့ကိုကျမဘယ်လိုပြေးရမလဲဆိုတာသင်ပေးနေတယ်အဲ့ယူပါယုံကတကယ်လို့ simple လေးပါပဲစက္ကန့်အနည်းငယ်လေးပါပဲတနာရီလောက်ကြာတဲ့ယူပါယုံမျိုးလည်းမဟုတ်ပါဘူး။ကောင်းကင်ဖွင့်လှစ်ပြီးတော့တခါတည်းကောင်းကင်တမန်တွေရောက်လာတာလည်းမပါပါဘူး။ကောင်းအဲ့ဒီကျမရဲ့ယူပါယုံထဲမှာရိုးရိုးရှင်းရှင်းလေးပါပဲ။ဒါပေမဲ့အဲ့ထဲမှာဖယားခင်ရှိတယ်ဆိုတာကျမခံစားလို့ရတယ်။ကျမသိတယ်ဖယားခင်ဖွင့်ပြတဲ့ယူပါယုံဆိုတာကျမသိတယ်။ဘာလို့ဆိုအဲ့ချိန်မှာကျမကိုယ်တိုင်ဆူတောင်းပြီးတော့ဝိညာဉ်တော်နဲ့ကျမမိတ်သဟာယဖွင့်နေတဲ့ချိန်ဖယားခင်နဲ့ကျမမိတ်သဟာယဖွင့်နေတဲ့ချိန်ဖြစ်တယ်။အဲ့ဒီယူပါယုံကကျမအတွက်ဖယားဖို့ပြရတယ်ဆိုတာကျမရှင်းရှင်းလင်းလင်းသိတယ်။ဖယားခင်ကျမအမှစကားပြောတယ်ဆာရာရဲ့မင်းဒီယူပါယုံပုံရိပ်ထဲရလို့ပဲလူငယ်တွေများစွာကိုဥဆောင်နေသူဖြစ်လာမယ်လူငယ်တွေများစွာငါ့ရဲ့နိုင်ငံတော်ထဲမှာဘလို့အမှုတော်ဆောင်ရမလဲဆိုတာတွင်တင်နေသူဖြစ်လာမယ်မင်းကအဲ့ဒီအတွက်ရွေးကောက်တယ်ဆိုပြီးဖယားကျမကိုစကားပြောလာတကယ်လို့ကျမအဲ့ချိန်မှာဘာမှမဟုတ်ပါဘူးအသင်းတော်မှာဆက်ကတ်တာလဲခေါင်းဆောင်ပိုင်းနေရာလဲမဟုတ်ပါဘူးတာမန်လူငယ်လေးတယောက်ပါပဲဒါပေမဲ့ဖယားခင်ကျမအတွက်ကျမကိုခိုင်ခန့်စေတဲ့ယူပါယုံကိုဖွင့်ပြအဲ့ဒီယူပါယုံကြောင့်ကျမဟာခိုင်ခန့်လာတယ်ကျမဘဝတက်တာမှာခက်ခဲတဲ့အရာတွေနဲ့ကျမကြုံရပေမဲ့အဲ့ဒီယူပါယုံကိုပဲကျမဆွဲလန်းတယ်ပြဿနာတွေနဲ့ကျမကြုံရတဲ့အခါဘုရားခင်ငါ့ကိုခေါ်ထားတယ်ဘုရားခင်ငါ့ကိုလူငယ်တွေများစွာပြောင်းလဲစေဖို့ရန်အတွက်ခေါ်ထားတယ်အချို့လူငယ်တွေကျမဥဆောင်နေသူတို့တွေနားမထောင်ဘူးဘုရားရဲ့လမ်းတွေကနေလွဲသွားတဲ့အချိန်တွေရှိတယ်ဒါပေမဲ့ကျမဘုရားခင်ယူပါယုံကိုကျမဆက်ပြီးတော့ကြည်နေတယ်အဲ့ယူပါယုံကိုကျမမှတ်မိတယ်ကျမဒီထက်မကလူများစွာသောလူငယ်တွေဘုရားရဲ့နိုင်ငံတော်ရဲ့ခေါ်အောင်မှဖြစ်တယ်အခုလက်ရှိအချိန်တွေကြောင့်ကျမစိတ်တကျသွားမှာမဟုတ်လက်ရှိကြုံတွေ့ရတဲ့အရာတွေကြောင့်ကျမလက်မလွတ်သွားဘူးဘုရားခင်နောက်ကိုပဲကျမဆက်လိုက်ဆဲပဲဖြစ်တယ်စိတ်ပျက်စရာအချိန်တွေဝမ်းနည်းစရာအချိန်တွေနဲ့ကြုံရပါတယ်ဒါပေမဲ့ကျမသိတယ်ကျမရဲ့ခေါ်ခြင်းကဒီလောက်ပဲမဟုတ်ဘုရားခင်ကျမကိုခေါ်ထားတဲ့ယူပါယုံကိုကျမမြင်ပြီးပြီဖြစ်တယ်ကျမအဲ့ဒီရောက်ပန်းလုံးနိုင်ထိအောင်ရောက်အောင်ပြေးဖို့ရန်အတွက်ကျမအထင်းမှာဆုံးဖြတ်ချက်ချထားပြီးသားအဲ့ဒါကျမတို့ဘာကြောင့်အဲ့ဒီပြစ်သားတဲ့ဆုံးဖြတ်ချက်တွေချနိုင်တယ်လဲဆိုတော့ယူပါယုံကိုမြင်ခဲ့လို့ယူပါယုံကိုရှာဖွေလို့ဖြစ်တယ်အာမင်ဒါကြောင့်ယန်းကိုအရေးကြီးရယ်ကျမတို့ဘက်ကနေယူပါယုံကိုမြင်ရမယ်ယောသက်ကအဲ့ဒီယူပါယုံကိုသူမြင်တဲ့အတွက်ကြောင့်သူတွားတဲ့ခါမှာလမ်းကြီးမှာသူချုံးမွတ်တာတော့မဟုတ်ပါဘူးသူ့ကိုယ်တွေသူ့ကိုရောင်းစားလိုက်တယ်တခါတည်းနော်ကိုယ့်ရဲ့ညီအရင်လေးကိုအငယ်ဆုံးညီဖြစ်တဲ့ညီအရင်ကိုတွားပြီးတော့အေဂုရုပြည်ကိုရောင်းစားတယ်တခြားနိုင်ငံကိုရောင်းစားတရက်ကွက်ထဲကိုရောင်းစားမှာမဟုတ်ဘူးတနိုင်ငံလေးကိုရောင်းစားလည်းမဟုတ်ဘူးအချားနိုင်ငံကိုရောင်းစားတာဒါတော်တော်လေးရစ်ဆက်တဲ့ကိစ္စဖြစ်တယ်။ဒါပေမဲ့ယောသက်ဟာအဲ့လိုမျိုးအခြေအနေသူကြုံရပေမဲ့လေသူဟာစိတ်ဓာတ်မကျသွားဘူးဆိုတာကျွန်တော်တို့တွေ့ရတယ်။အကောင်းဆုံးသူဆက်ပြီးတော့အသက်ရှင်စေပဲ။မိတ်ဆွေသိလား?တင်မှာခိုင်ခန့်တဲ့ယူပါယုံရှိတယ်ဆိုရင်တင်ဟာကြွာချလိမ့်မယ်။သူများရည်နဲ့ကြွာလိမ့်မယ်။ခိုင်ခန့်တဲ့ယူပါယုံရှိတဲ့အသက်တာဘလို့အသက်တာမျိုးလဲဆိုလို့ရှင်အမြဲတမ်းအကောင်းဆုံးအသက်ရှင်နေတဲ့အသက်တာဖြစ်တယ်။ယူပါယုံရှိတဲ့လူတွေကိုကြည့်ကြည့်ပါသူတို့ကဘဝကိုဖြစ်တယ်လို့မျိုးမတော်အမြဲတမ်းအကောင်းဆုံးအသက်ရှင်နေတယ်ဘာဖြစ်လို့လဲဆိုတော့သူတို့မှာမျောလင့်ချက်ရှိတယ်သူတို့မှာပန်းနိုင်ရှိတယ်အဲ့အတွက်ကြောင့်မလို့ဖြစ်တယ်လို့အသက်မရှင်
နေ့ရက်စင်တိုင်းကိုအကောင်းဆုံးလှုပ်ဆောင်ခြင်းနဲ့အသက်ရှင်နေတာဖြစ်တယ်။အာမင်ပြောပါဦးလှုပ်ဆောင်နေသမျှမှာအကောင်းဆုံးလှုပ်ဆောင်ရမယ်။ဘာကြောင့်မလို့လဲ။ကျမတို့မှာယူပါယုံရှိနေတဲ့အတွက်ကြောင့်အဲ့ပြင်သူသူ့ရဲ့ယူပါယုံတွေကိုဖြည့်စည်စေမဲ့အရာတွေကိုလည်းသူရှောင်နေဆိုတာကျွန်တော်တို့တွေ့ရဥပမာဖာနော်ပိုရိဘာရဲ့မိန်းမကသူ့တရက်မှာသူနဲ့အတူနေဖို့ရန်အတွက်ယောသက်ကိုခေါ်တယ်သူနဲ့အတူအိတ်ဖို့ရန်အတွက်ခေါ်တယ်ယောသက်ကပြောတယ်ကျွန်တော်ဖျားကိုပြစ်မှားမဲ့အမှုကိုရှောင်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်မှာယူပါယုံရှိတယ်ယောသက်ဟာတနေ့ကြလို့ရှင်လူတွေများစွာဥညွံ့ရမယ်သူဖြစ်လာမှာအခုလောလောဆယ်ကကျွန်ကောင်းဆောင်လေးပဲဖြစ်သေးတယ်။ခေါင်းဆောင်တော့ခေါင်းဆောင်ပဲ။အဲမကျွန်ကောင်းဆောင်နိုင်ငံတစ်နိုင်ငံလုံးကိုဥဆောင်ရတဲ့သူလည်းမဟုတ်သေးဘူး။ဒီအခြေအနေလေးမှာဖျားသခင်နဲ့ကျွန်တော်နဲ့အဆက်အသွယ်ပြတ်သွားရင် तू သိတယ်။ယူပါယုံနေရပြည့်စုံဖို့ရန်တော့ဘလို့မှမဖြစ်နိုင်။မိတ်ဆွေသိလားကျမတို့ရဲ့အသက်တာမှာဖျားနဲ့အဆက်အသွယ်ပြတ်သွားရင်ကျမတို့ရဲ့ယူပါယုံနေပြည့်စုံလာဖို့ရန်တော့ဘလို့မှမဖြစ်နိုင်။ရောသက်သိတယ်။ဒါကြောင့်မလို့သူ့ရဲ့ယူပါယုံကို तू တန်ဖိုးထားတဲ့အတွက် तू ကယူပါယုံနေမှာ तू ကခိုင်ခန့်နေသူဖြစ်တဲ့အတွက်ကြောင့်သူရဲ့ယူပါယုံကိုဖျက်ဆီးမဲ့အရာတွေကိုသူရှောင်တယ်ဒီနေ့သင်ဟာတကယ်ပဲယူပါယုံကိုဆွဲလန်းနေဆိုရင်ယူပါယုံကိုဖျက်ဆီးမဲ့အရာတွေသင်ရှောင်လိမ့်မယ်မတရားသောမိထုံတွေသင်ရှောင်လိမ့်မယ်ငွေရစည်းဝါးတွေသင်ရှောင်လိမ့်မယ်မကောင်းတဲ့စကားတွေပြောခြင်းတွေအတင်းဖြင်းပြောခြင်းတွေကွေးပြားစီတဲ့အရာတွေသင်ရှောင်လိမ့်မယ်ဘာကြောင့်မလို့လဲဆိုတော့သင်မှာဆွဲလန်းနေတဲ့ယူပါယုံရှိတယ်အဲ့ဒီယူပါယုံကိုသင်ရအောင်ပြေးမယ်အာမင်ဒါကြောင့်မို့ဒါဟာ power of vision ယူပါယုံရဲ့တကိုးဖြစ်ပါတယ်ယူပါယုံရှိလိုက်လူတွေဟာနေခြင်းတလို့မနေတော့ဖြစ်တလို့မျိုးမတော်လာတော့အသက်တာကိုဖျားနှစ်သက်တဲ့အသက်တာနဲ့ပြင်ဆင်ပြီးတော့အသက်ရှင်မှုဖြစ်လာအဲ့ပြင်ယောသက်ဟာတန်ရှင်သောဝိညာဉ်တော်နဲ့အတူတူတွားလာတယ်ဆိုတော့ကျွန်တော်တို့မြင်ရယောသက်ရဲ့အသက်တာကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့အသက်တာဖြစ်ပါတယ်ဒါကြောင့်မို့လို့သူဟာဖာရောဘုရင်နဲ့တွေ့တဲ့အခါဖာရောကသူကပြောတယ်ကျွန်တော်ကိုယ့်ရဲ့ညံနဲ့ဘယင်ရဲ့အိမ်မက်ကိုအနက်ပြန်မှာမဟုတ်ပါဘူးဖျားခင်ပေးတဲ့ဝိညာဉ်တော်အပြင်အနက်ပြန်မှာဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုသူဟာတန်ရှင်သောဝိညာဉ်တော်နဲ့အမြဲတမ်းတွာလာနေတဲ့ပုံကိုတယောက်ဖြစ်တယ်ဒါကြောင့်သူထောင်ထဲမှာကြတဲ့အခါမှာလည်းအမတ်တည်းရဲ့အိမ်မက်တွေသူအနက်ပြန်ပေးနိုင်တယ်သူ့ရဲ့အိမ်မက်ကိုပဲသူနားလဲရုံရောမကောက်သူများရဲ့အိမ်မက်တွေကိုလည်းသူဟာနားလဲပြီးတော့အနက်ပြန်နိုင်တဲ့သူဖြစ်တယ်ဘာကြောင့်မလို့လဲသူ့ရဲ့ယူပါယုံတို့အဲ့ဒီအရာလိုအပ်တယ်မိတ်ဆွေသိလားသင်ယူပါယုံပြည့်စုံလာဖို့ရဲ့အတွက်တန်ရှင်သောဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းနဲ့စုကျေးဇူးကျမတို့တတ်တာမှာလိုအပ်တယ်အိမ်မက်နဲ့သူဟာအယောင်စားခံရတယ်အိမ်မက်ကြောင့်အကိုရီသူ့ကိုညူဆူပြီးတော့အယောင်စားခံရတယ်ဒါပေမဲ့အိမ်မက်ကြောင့်ပဲသူဟာဘယင်ခံဖြစ်လာအိမ်မက်ကိုသူအနက်ပြန်ပေးလို့ဖာရောရဲ့အိမ်မက်ကိုသူအနက်ပြန်ပေးလို့ဘယင်ခံဖြစ်လာအသက်အရေးကြီးကျမတို့ဘုရားမှာစုကျေးဇူးတွေဖျားခင်ပေးတဲ့သန့်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းတွေတန်ဖိုးထားဖို့လိုတယ်လူချော့တွေကအဲ့ဒီနေရာတွေကြောင့်တင့်ကိုညင်းပယ်ပေမဲ့တင့်ကိုမုန်းကြပေမဲ့လက်မလွတ်လိုက်နဲ့သန့်ရှင်းသောဝိညာဉ်တော်ကိုဘယ်တော့မှလက်မလွတ်နဲ့လူတွေကြောင့်ဝိညာဉ်တော်ကိုလက်မလွတ်နဲ့ကျမသန့်ရှင်းသောဝိညာဉ်တော်နဲ့တွားလာတဲ့အခါအချို့လူတွေကျမကိုယူသွားပြီလို့ပြောတဲ့လူတွေရှိတယ်အချို့လူတွေရှောက်ပြောနေတယ်လို့ပြောတဲ့လူရှိတယ်ကျမတို့ရဲ့အိမ်မက်အနက်ပြန်ပေးတဲ့အခါမဖြစ်နိုင်ဘူးလို့ပြောတဲ့လူတွေရှိတယ်နော်ဒါပေမဲ့လည်းကျမသန့်ရှင်းသောဝိညာဉ်တော်ကိုဆက်ပြီးဆွဲကြိုက်နေစေဘာလို့လဲဆိုတော့ကျမသိတယ်ကျမရဲ့အိမ်မက်တွေကိုပြည့်စုံစေမှာသန့်ရှင်းသောဝိညာဉ်တော်ဖြစ်တယ်ဒါကြောင့်ဝိညာဉ်တော်နဲ့ကျမတို့ဆက်သွားဖို့ရန်တော့လိုတယ်အာမင်သင်ဟာယူပါယုံကိုဆွဲလန်းသောသူဖြစ်တယ်ဆိုရင်သင်ရဲ့အသက်တာမှာဘလို့လက္ခဏာရှိမလဲဆိုရင်ယူပါယုံနေပြည့်စုံလာဖို့ရန်တဲ့ဝိညာဉ်တော်နဲ့သွားတဲ့အသက်တာရှိလိမ့်မယ်အာမင်ပြီးတော့အေလိရှေရဲ့အသက်တာမှာလည်းကြည့်ပါအေလိရှေကပြောရမယ်ဆိုအရန်ကိုတောက်လောင်တဲ့လူငယ်တစ်ယောက်ဖြစ်တယ်သူကဖျားသခင်နဲ့ပတ်သက်ပြီးစိတ်အားကြီးတဲ့လူတယောက်ဖျားနဲ့ပတ်သက်ပြီးတော့ဘဝတစ်ခုလုံးကိုပေးအပ်ပြီးတော့လိုက်လာတဲ့လူတယောက်ဖြစ်တယ်။အေလိယားရဲ့နောက်ကိုသူလိုက်လာတဲ့အခါမှာသူ့အိမ်မှာရှိသမျှနော်သူ့ရဲ့လက်ရှိလှုပ်ဆောင်နေတဲ့လေယာဉ်လုပ်ငန်းတွေအားလုံးကိုသူဆွန့်လွတ်ပြီးတော့ခါရဲသူ့ရဲ့နွားတွေကိုတတ်ပြီးတော့ဟင်းချက်ပြီးတရွာလုံးကိုသူကျွေးပြီးတော့ဘိုင်းဘိုင်လုပ်ခဲ့တာဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုငါပြန်မလာတော့ဘူး။ငါဖျားနောက်ကိုပဲလိုက်မယ်။ငါလောကနောက်ကိုမလိုက်ဘူး။လောကရဲ့ဆွဲလန်းစရာတွေအချီအနှောင်တွေအားလုံးငါထားခဲ့ပြီ။ငါဖျားနောက်ကိုပဲလိုက်မယ်ဆိုပြီးတော့လိုက်ခဲ့လူငယ်တယောက်ဖြစ်တယ်သူက။အေလိယားဆိုတဲ့ prophet ကလည်းဖျားအရန်အသုံးပြုတယ်။ဖျားအရန်ဗိတ်သိက်တယ်။ကောင်းငင်ကနေပြီးတော့မိခေါ်တဲ့ prophet ဖြစ်တယ်။ဖျားသခင်တကယ်ထူးတယ်။သူ့နှုတ်ကနေပြောသမျှအားလုံးကတကယ်ဖြစ်လာ
तू मैं ने खामा एलिया लोमियो तू तो के पीछे ने एलिया लोमियो पीछे यूँ ना मगा एलिया ये बेटे नसारा उन तू लोजे ने बाजार में सो एलिया अरे क्या मा तू मनाई ने प्रॉफिट इशी है उमा ये ज़बेला रो वारो अरे प्रॉफिट या तू के काला माले सपीरो शीने से भी एलिशे के काला मां सपीरो शीने से भी अरे एलिशे अती रे एलिया ये बेटे ने भी तो आलो में यार हो वो अरे बेटे इधर नसा पोरे बेटे ने मावे ना जीज़ बेला और नहीं नहीं मां ना था मावे जंदू ये माँ माँ इधर गोरे ना छेसी नहीं मां ना जाम तू सिया तने मां प्यार के खोबो नीला रे खामा तू अब प्योर है तू सिया ना को तू लाइट है तू सिया ना को तू लाइट नहीं है ते ये मां तू सिया तू प्योर है एलिया एलिशे मैं निकल आई तो ओ ना प्यार के ना खोरो में मैं दिनिया मावे निकल रहा तो म्यू रेट म्यू वीट म्यू तू सिया तो आर एक हमा म्यू राइ मां तू प्योर है निकल आई तो दिनिया मां मैं निकल आई तो प्योर भी मिले एलिशे सब पीरो लाइने से वे असोंडी डायन तू लाइने से वे बेटे चिंग ओ मया में चिंग तू लाइने से वे जी जी बा यू बायों शी रे तू मा तू यू बायों का पाले सो बेटे ने साया बुप अरे यू बायों का प्यार के ठंगा ने पीरो तू लोजे ने यू बायों प्यार के ठंगा ने पीरो तू वो प्यार पेज ने यू बायों फिर है आमे जिन्हें चमारो तो जामा चमारो को कहीं कहीं से यू बायों शीला चमारो देखे प्यार के गटीनों ने साइने यू बायों ने चमारो कहीं आ बिला एलिशे मारो अरे यू बायों शी है प्यार के ठंगा � ये जो मारो युवा यंशी रे सोये तो सॉन्टी डायन लाई ले में अच्छा लोगे बाजा उमरों रे मावन लाई ट्वालाई पिले जिन्हें उमरों सामे नाउने बियंट्रा द्वारे नाउने बियंट सामे अमी नाउने बियंट्रा द्वारे अमी बाजा उमरो उमरो क्लिक जाजे आलू में लोग निले सो तो मार युवा यंशी लोप चले तो लोग निले या रा� प्यार किने दूँ हाँ एनकाउंटर आप चेपी लोडा मा हो बू वादना या लोडा सेव विंजालो लोडा कंजा चचाऊं लोडे सुरे नियामा वेशी देरे मैं सुई जमारो प्यार ने पत्ता पीरो त्वारे कमा हो पारे सा काजा मारो जमारो प्यार ने मटुए देरे चेनीशी रमे जमारो प्यार चलो सुरे सकमुम्यो ने सा प्यूला काउ मारे तमे ऐनी नियामा वे मज़ा लाई पाने प्यार किन चंगा निलारे पुन्ह ब्याच्या को कहन युवा प्यार ने दिखे टुई दी अच्छी प्यार को शाबालो आप ही ब्याजी प्यार ने एनकाउंटर आप चिते अच्छी त्वाबो यंद्र लोरे प्यार ने दिखे मटुई वे ने सकते अयासों चचाम सकनाएं मोशिया प्यार ने मटुई वे ने तू सकपो यंद्र जोजार अरे तो चांद तू बालो तू ऐसे आज ही जने तू सकते तू पिच्चे ने या इतने लाल लुरे के दिन जने या इतने चांद लो तू एको तू लुटिया को तलाई रे तू लुरे न्यूज़ राम जने का तू तलाई रे तू ऐसे आज ही जने वे तू सकते का चचा हम सकते ना मु ना सो मा ठप्पी यार वो राम जी भी पीरो नो पारो बेइंगा � प्यार के ने टूट रहे खामारो, तू हाँ, प्यार ने द्वार, तू ये बुआ के कुलों में सक्का पोयन रह पिला, ना बेरो माम सोडो, बलो कहके ने वे चोंया, बलो प्यातनारी वे यंसाया, गाँव मारे अम्योरे गु, तू हाँ, मैं पिछे नाई ने नीला माम म्याम म्याजुआने, कटीरो पीरे गु, खोदा पोयन रह, उसाने कांग प्यार ने युवायों ने मातूए तो प्यार देखे ने ओपन विजन ने मातू दूए लाऊं ने चंबो मात तो प्यार ने दूए तो आलू पिये दिने चोलो दूए दिने लाऊं ने चंबो को मियामो लूए प्यार ने दूए बो यंद्र लूए अरे यार दें बोवाये डिसीजन ने सोम्पे चले आलू को अप्यार ले पिये सी ले में आमें हालेलुया अप एलिशिया एलिया ना वो ना सोंग चेंडी लाइट है ना सोंग चेंडी लाइट है खा बदुमा नाम हम शीरो एलिशिया एलिया ये अनाम आ रही चेंमा एलिशिया ते आवे शीरो बदुमा हम शीरो हमें एलिशिया युबायों शीरे ड्रेस लाइट है तो युबायों शी असोंग थी डायम टीम ये ले में जो बोंग आ युबायों शीरे ड्रेस तो ऐ ऐ नियमा तो साथ में रो नो तने या याव दे खामा योरेम जी कोले तो प्या पियो एलिया मेरे मैं गाना को ना सोंग चेंडी लाइट है जो है गाना मैं उपहार सूप या मले जी बा मेरे मत था बा ना सोंग चेंडी लाइट है लुआ बे सूया ले में जो अलांडो को बे शीडी ले सूलोजने वे ना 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 साँ
နောက်ဆုံးချိန်ထိလိုက်ရင်သင်စူးရလိမ့်မယ်ဟာလေလုယအဲ့တော့နောက်ဆုံးချိန်ထိရောက်တဲ့အခါမှာအေလိယမေးတယ်ဘာပေးရမလဲလို့မေးတဲ့အခါအေလိရှေရပြန်ပေးတယ်ကိုရောရဲ့ဝိညာဉ်နှစ်ဆကိုကျွန်ုပ်ကိုပေးပါအဲ့ဒီအခါမှာအေလိယဘာပြန်ပြောလဲဆိုရင်အငယ်30ပါနော်ဓမ္မရာဆိုရင်သရုပ်ထဆောင်ခန်းကြီး2အငယ်32မှာအေလိယကသင်သည်ရခေသောစုကိုတောင်း၏သင်နဲ့ငါကွာဒီကိုမြင်လင်ရမည်သောမဟုတ်မရဟုဆို၏ထိုသူနှုတ်ဆက်လျက်သွားကြစဉ်တွင်မိယထာနှင့်မင်းမင်းတို့သည်ပေါ်လာ၍ထိုသူနှစ်ယောက်တို့ကိုခွဲခွာသဖြင့်အေလိယသည်လေပွေအားဖြင့်ကောင်းကင်သို့တက်လေအေလိရှေသည်ကြည်မြင်လင်ငါအဘဣသရေလယထာဣသရေလမြင်းပါတကားဟုဟစ်တော်လေနောက်တဖန်အေလိယကိုမမြင်ရမိမိအဝတ်ကိုကန်၍နှစ်ပိုင်းစုပ်လေ၏အဲ့တော့ဒီမှာအေလိယပြောတဲ့စကားသိကောင်းတယ်ဟာမင်းတောင်းလေစုကရခဲတဲ့စုဖြစ်တယ်အဲ့မရနိုင်တဲ့စုလို့သူမပြောဘူး။ရမယ်။ရခေသောစု။တနည်းအားဖြင့်ပြောမယ်ဆိုရင်တာမန်စုမဟုတ်။မိတ်ဆွေသိလား။သင်ဟာယူပါယုံရှိတဲ့သူဖြစ်တယ်။ဖခင်နဲ့ supernatural နေပေမှာမြင်တော်သူဖြစ်တယ်။ဖခင်နဲ့ encounter ဖြစ်တော်သူ။သင်မှာခိုင်ခန့်တဲ့ယူပါယုံရှိတဲ့သူဖြစ်တယ်ဆိုရင်သင်ရဲ့စုတောင်းနေရမတူတော့။သူများတဲ့တောင်းတဲ့စုတွေသင်မတောင်းတော့။ခက်ခဲတဲ့စုတွေတင်တောင်းလိမ့်မယ်။သင်စုတွေကကောင်းငင်နိုင်ငံရဲ့ size လောက်ဖြစ်လာလိမ့်မယ်။အချို့တွေစုတွေကအရင်သေးတယ်။သင်တောင်းအချို့လူတွေစုတွေဖျားခင်အိပ်ပျော်စေ။ဖျားသခင်ကိုနော် boring ဖြစ်စေတယ်။ဖျားတော့အရင်လွယ်လွန်အကြီးတယ်။ကျမတို့ရဲ့စုတောင်းနေတဲ့နေရာတွေထွက်လာဖို့လိုတယ်ကြီးမားတဲ့စုတွေကျမတို့တောင်းဖို့လိုတယ်ဖျားသခင်ကျွန်တော်တို့နိုင်ငံတွေကိုပေးပါလို့တောင်းရဲဖို့ရန်အတွက်လိုတယ်ဟုတ်တယ်ကျမ်းစာမှာပြောတဲ့ဆာလမ်မှာပြောတဲ့နိုင်ငံတွေကိုငါသင်တို့ကိုပေးခြင်းနဲ့နိုင်ငံတွေကဖခင်သားသမီးတွေရဲ့အမွေဖြစ်တယ်အာမင်ကျမတို့ယူပါယုံထားတဲ့အခါမှာမိသားစုတစုစာပြောင်းလဲဖို့ပဲမဟုတ်ဘူးနိုင်ငံလိုက်ပြောင်းလဲဖို့ရန်အတွက်လူမျိုးလိုက်နိုးထလာဖို့ရန်အတွက်ယူပါယုံထားရမှာဒါပေမဲ့ယူပါယုံနဲ့ဘာမှပဲမြင်နိုင်တယ်ကျမတို့သဘာဝလွန်နေပေမှာပဲမြင်နိုင်တယ်သဘာဝလွန်နေပေမှာသင်ဟာဝင်ထွက်တဲ့လူဖြစ်တယ်မြင်နိုင်သောသူဖြစ်တယ်ဆိုရင်သင်ဆုတောင်းချက်တွေကမတူတော့အေလိရှေစုတောင်းကြမတူတော့ဘိတ်သိမ့်နှစပေးပါလို့သူတောင်းလာတယ်။ကားပေးပါအိမ်ပေးပါဆိုသိတ်ကိုရတဲ့စုတောင်းချက်တွေပဲမဟုတ်တော့သူလိုချင်တဲ့စုတောင်းကနိုင်ငံတစ်နိုင်ငံလုံးပြောင်းလဲနိုင်မဲ့ဘိတ်သိမ့်မျိုးကိုကျွန်တော်ကိုပေးပါလို့သူတောင်းလာတယ်။ဟာလေလုယ။အဲ့တော့အေလိယပြောတယ်။ရခဲတဲ့စုဖြစ်တယ်။ဒါမဲ့အရေးကြီးတဲ့တော့ချက်တွေမှာပြောတယ်။တင်းနဲ့ငါကွာဒီကိုမြင်လင်ရမည်။ဟာအဲ့ဘယ်ပါလဲအေလိယနဲ့အေလိရှေကွာသွားတဲ့အချိန်မှာအေလိယကိုအေလိရှေဒီဆက်မြင်နေဆိုရင်ပြောပါဦးမြင်နေဆိုရင်ဆက်ပြီးတော့တွေ့တယ်ဆိုရင်ရလိမ့်မယ်ဒါတော့ချက်ဖြစ်တယ်အေလိရှေဘိတ်သိရလားမရလားဆိုတာဒီအေလိရှေအေလိယကိုဆက်ကြည့်လားမကြည့်လားအပေါ်မှာမူတည်တယ်ကျမတို့ရဲ့မြင်နိုင်စွမ်းမှာအများကြီးမူတည်တယ်။ကျမထပ်ပြီးပြောချင်တယ်။ကျမတို့ရဲ့မြင်ခြင်းမှာအများကြီးမူတည်တယ်။အချို့တွေကမမြင်တတ်တဲ့အတွက်ကြောင့်ဘာမှမရ။ဝိညာဉ်ရမှာမမြင်တတ်တဲ့အတွက်ကြောင့်မရ။ဘုရားတို့ချစ်ပါတယ်။လိန်မာတဲ့ခရိယန်လေးဖြစ်တယ်ဒါမမြင်တတ်ဘူးသူတို့မမြင်တတ်တဲ့အခုချိန်ထိဒီတိုင်းပဲကောင်းကြီးလဲဒီတိုင်းပဲဘိတ်သိမ့်လဲဒီတိုင်းပဲတတ်နိုင်စွမ်းလဲဒီတိုင်းပဲဘာကြောင့်လဲမမြင်တတ်လို့ကျွန်မချစ်ရတဲ့ညီကောင်မောင်မားတွေဒီနှုတ်ကပတ်တော်ကျွန်မဝင်ငားတဲ့ခါမှာကျွန်မမှာ passion ရှိကျွန်မရဲ့ wonder ကဘာလဲဆိုတော့ယုံကြည်သူတွေမြင်လာပြီးတော့ပိုမြင်လာပြီးတော့ပိုပြီးတော့တိုးတက်တဲ့သူတွေဖြစ်လာဖို့ရန်အတွက်ဖြစ်တယ်မမြင်နိုင်တဲ့ဘဝမှာကျမတို့ဟာအများကြီးရဖို့ဆိုတာမဖြစ်နိုင်။သင်မြင်တဲ့လောက်ပဲသင်ရလိမ့်မယ်။သင်ပုံမြင်လာလေလေပိုရလာလေလေ။သင်ပုံမြင်လာလေလေပိုပြီးယုံကြည်ခြင်းရှိလာလေယုံကြည်ခြင်းရှိလာလေပိုပြီးတော့ရလာလေလေဖြစ်လာတယ်။ဝမ်းနေစရာပဲချုပ်ခရီးရနေရ။ဘုရားကိုချစ်ပါတယ်။လိမ်မာပါတယ်။လိမ်မာတယ်ဆိုတာအတ္တကောင်းတယ်။ဒါပေမဲ့ဝိညာဉ်ရမှာမမြင်နိုင်ဘူးဖြစ်တယ်။မမြင်နိုင်တာမြင်နိုင်စွမ်းမရှိလို့မဟုတ်ဘူး။ဒါပေမဲ့ဘယ်လိုမျိုးမြင်ရမလဲဆိုတာမသိတဲ့အတွက်တမာတရားကိုမသိတဲ့အတွက်ကြောင့်ယူပါယုံတွေကိုဘယ်လိုလက်ခံရရှိနိုင်မလဲ position မှန်ကန်စွာနဲ့နေရာမယူတဲ့အတွက်ကြောင့်မသိဘူးဖြစ်တယ်။အဲ့တော့
အေလိယာပြောတယ်သင်နဲ့ငါကွာဒီကိုမြင်လျင်ရမယ်ပြောပါဦးမြင်လျင်ရမယ်ယူပါယူနေသင်မြင်နေဆိုရင်ရလိမ့်မယ်ဖခင်သခင်ရဲ့တဘာဝလုံးဖွင့်ပြခြင်းနေမြင်တတ်တယ်ဆိုရင်ရလိမ့်မယ်ဖခင်ရဲ့အတန်တော်ကြားတတ်တယ်ဆိုရင်ရလိမ့်မယ်ဖခင်စကားကိုမြင်တတ်တယ်ကြားတတ်တယ်ဆိုရင်သင်ဒီရလိမ့်မယ်ဟာလေလုယာအဲ့တော့အဲလိရှေရဲ့တာဝန်ကဘာလဲဆိုတော့သူနဲ့အဲလိယခွာသွားတဲ့အခါမှာအဲလိယကိုသူကြည့်ဖို့ရန်အတွက်ဖြစ်တယ်။ဖခင်ကသူ့ကိုခေါ်တဲ့အခါမှာမိယထာတွေပေါ်လာတယ်။မိနဲ့ပြည့်နေတဲ့ယထာလုံးတွေမိနဲ့ပြည့်နေတဲ့မြင်းတွေရောက်လာပြီးတော့အဲလိယကိုခေါ်။အဲလိယကဒီတိုင်းတည့်တည့်လူနေနဲ့တက်သွားတာမဟုတ်ဘူးနော်ယထာနဲ့သူကတက်သွားတယ်။အဲ့တော့ကြည့်ဖို့အတွက်ပြောမယ်ဆိုတကယ်ခက်တယ်သူရဲ့ယူပါယုံထဲမှာစိတ်ဝင်စားစရာအခြေအနေတွေကအများကြီးပဲပြောရမယ်ဆိုကောင်းငင်တမန်တွေရောက်လာတာဖြစ်တယ်အဲ့ဒီနေရာမှာပြီးယူပါယုံကလုံးဝနော်ဟိုတာမန်ယူပါယုံမျိုးမဟုတ်တော့ဘူးလုံးဝအခြေအနေတွေရဲ့ supernatural ဖြစ်ပြောင်းလဲသွားပြီးတော့မီးတွေနဲ့ပြည့်နေတဲ့ယထာကြီးရောက်လာတဲ့သူရှိမှာမိတ်ဆွေမြင်အောင်ကြည့်ပါတင်းရှိမှာလေးပေါ်မှာမင်းနဲ့ပြည့်နေတဲ့ရထလုံးကြီးပေါ်လာမယ်ပြီးတော့မင်းနဲ့ပြည့်နေတဲ့မြင်းရောက်လာမယ်ဆိုသင်ဘယ်လိုမျိုးခံစားရမလဲအနေနဲ့များတော့ကြောက်မှာပဲတမ်းမို့လဲအန်အိုးပြီးတော့နော်အန်အိုးတည်းဖြစ်လုံးလုံးဘာမှမသိဖြစ်သွားနိုင်တယ်အဲ့လိုမျိုးခြေနေအေးလျောက်လာခေါ်တဲ့အခါမှာတခါရစ်အခြေအနေတွေအကုန်လုံးက supernaturally change ဖြစ်သွားတယ်ဘာဝလုံးအပြောင်းလဲတွေဖြစ်ပြီးတော့အေလိယောအဲ့ဒီထဲမှာကြည်ရမလွယ်ဘူးဒီနားလေစီခြင်းနဲ့ကျမတို့ဒီတဘာဝလို့နေပေးမှာဖះပေးတဲ့ယူပါယုံကိုကြည်တဲ့အခါမှာကျမတို့အတွက်အဓိကဖះပေးခြင်းနဲ့ message ကိုကြည်တတ်ဖို့ရလို့တယ်တခါလေးမှာကျမတို့ကအချို့သောအရေးမကြီးတဲ့ message တွေကိုကြည်ရင်းနဲ့အရေးကြီးတဲ့ message တွေလွတ်သွားတာရှိအချို့သောယူပါယုံတွေကအော်မင်းတဆရာကောင်းလုံးလို့အရေးကြီးတဲ့ message ကိုမမြင်တော့ပဲအရေးမကြီးတဲ့ message ကိုပဲသွားပြီးအာယုံဆိုင်မိတတ်တယ်။ဥမာရထလုံးနေမြင်းနေအဲ့ဒါတွေကအဲ့လိရှေအဓိကကြည့်ရမယ့် message မဟုတ်ဘူး။အဲ့လိရှေအဓိကကြည့်ရမယ့် message ကအဲ့လိယဒါမဲ့ဒီအရာတွေကအဲ့ဒီယူပါယုံနဲ့မှာဘာဖြစ်လဲပါနေတဲ့အရာအဲ့တိဖို့လိုတယ်focus လောက်ရမယ့်အရာကဖျားပေးခြင်းနဲ့ message ဖြစ်တယ်။အာမင်။တခါလေးမှချို့လူတွေကသူတို့ယူပါယုံတွေလာပြောပြ။အတွေ့ယူပါယုံတွေမှာဗာမြင်တဲ့အကြောင်း။နော်ယူပါယုံတွေဘလို့ထူးဆန်းတဲ့အကြောင်း။ယူပါယုံတွေဘလို့အံ့ဩစရာကောင်းတဲ့အကြောင်း။အမေရီယူပါယုံတွေမှာအဓိက message ကိုသူမြင်ရဲ့လားဆိုတာကျမတကယ်စိုးရိမ်ပေးတယ်။ဒါကြောင့်လဲဆိုတော့တခါလေးမှအချို့သောထူးဆန်းအံ့ဩပွဲကောင်းတဲ့အရာတွေကဟုတ်တယ်ဖခင်ရဲ့ထူးဆန်းခြင်းအံ့ဩပွဲကောင်းခြင်းကိုပြတ်တာဖြစ်တယ်ဒါပေမဲ့အဓိက message ကဘာလဲဆိုတာဆက်ပြီးတော့ဖခင်ထံမှာကျမတို့မေးတက်ဖို့လိုတယ်အာမင်အဲ့ဒါတွေမမြင်ရဘူးလို့ကျမမဆိုလိုဘူးဒါပေမဲ့အဲ့ဒီ theme မှာဖခင်ပြောခြင်းနဲ့ပေးခြင်းနဲ့ message ကိုတောင်းဆိုဖို့လိုတယ်မေးဖို့လိုတယ်ဖခင်ဒံယေလလိုပေါ့ तू ကထူးဆန်းတဲ့တရား၄ပါးအရင်ဆုံးသူ့ရဲ့ရှေ့မှာပေါ်လာဒံယေလအခန်းကြီး9မှာဒါမဲ့အဲ့ဒီတရား၄ပါးကအဖျားအဓိကပေးခြင်းနဲ့ message မဟုတ်ဘူးအနောက်မှာယေရှုပေါ်လာတယ်အဲ့ယေရှုကအဲ့ဒီတရားတွေကိုပြန်ပြီးတော့အနိုင်ယူတယ်အဲ့တော့ဆက်ပြီးတော့ဒံယေလဟာဘာလုပ်ရလဲစောင့်ရတယ်ဖျားသခင်စီကပေးခြင်းနဲ့ message ကိုစောင့်ဖို့ရန်အတွက်လိုတယ် okay အယူပါယုံထဲမှာကျမတို့ရဲ့ focus မမှားသွားဖို့ရန်လည်းလိုတယ် okay အဲ့တော့ကျမတို့မှန်ကန်စွာအာယုံဆိုင်ပါဖခင်ကိုအာယုံဆိုင်ပါဖခင်ပေးခြင်းနဲ့စကားကိုအာယုံဆိုင်ပါအဲ့တော့တခါတည်းမှာကျမတို့ရဲ့ယူပါယုံတွေရရှုပ်ရှက်ခတ်တတ်တယ်ကျမဒါကြောင့်မလို့လေခဏခဏဒါလေးပြောတယ်ကျမတို့ဖခင်သခင်ထံကနေယူပါယုံကိုစောင့်တဲ့အခါမှာရှုပ်ရှက်ခတ်မှုတွေအရင်လာတတ်တယ်တခါတလေမှာဒါပေမဲ့ကျမတို့ဆက်ဆောင်မှုလို့ရတယ်ဆက်ပြီးတော့အာယုံဆိုင်ဖို့လို့ရတယ်ဆက်ပြီးတော့ဖခင်ပေးခြင်းနဲ့ message ကိုကြည့်ဖို့ရန်လို့ရတယ်တဲ့ငြိမ်ဝတ်လာပြီဖခင်နဲ့သင် connect ဖြစ်တဲ့အခါဖခင်သခင်ဖွင့်ပြခြင်းကိုသင်နားလည်လာမှာဖြစ်တယ်။အာမင်။ hallelujah ။တခါတလေမှာကျမတို့ရဲ့ယူပါယုံတွေကမခမ်းနားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။အဲ့ဒီခါမှာအာထူးဆန်းတဲ့ယူပါယုံကပဲဖခင်စကားပြောတာ။မထူးဆန်းတဲ့ယူပါယုံကဖခင်ပြောတာမဟုတ်ဘူးလို့လည်းအချို့ကထင်တတ်တယ်။မဟုတ်ပါဘူး။
ယူပါယုံကခမ်းနားသည်ဖြစ်စေမခမ်းနားသည်ဖြစ်စေဖျားပေးခြင်းနဲ့ message ကိုကျမတို့ရဖို့ကပိုအရေးကြီးတာဖြစ်တယ်။အခါလေးချို့ယူပါယုံတွေကတော့ခဏလေးပဲအကြာကြီးတောင်မဟုတ်ဘူး။စကားလေးတခွန်းပဲဖြစ်လဲဖြစ်နေနိုင်တယ်။ဥပမာကျမရဲ့ယူပါယုံလို့ပေါ့ကျမရဲ့ယူပါယုံကဘာမှထူးထူးဆန်းဆန်းမပါဘူးကောင်းကင်တမန်လည်းမပါဘူးကျမရဲ့ယူပါယုံထဲမှာမီးလည်းမပါဘူးအယောင်တွေလင်းလက်နေရလည်းမပါဘူး။ကဲချီတခုမှကျမရှေ့မှာပြေးနေတယ်အနောက်မှာလူငယ်တွေအများကြီးလိုက်နေတယ်ဒါတူတူလေးပဲဖြစ်တယ်အရင်လည်းမထူးဆန်းဒါပေမဲ့အဲ့ဒီယူပါယုံကကျမတို့အတွက်အခွင့်အာဏာတွေအများကြီးဖျားသခင်အနှင်းပေးလိုက်တာဖြစ်တယ်ဒါကြောင့်မလို့တခါလေးမှယူပါယုံက simple လေးပဲဒါပေမဲ့အဲ့ဒီထဲမှာအခွင့်အာဏာကြီးကြီးမားမားတွေလည်းပါနေတတ်တယ်အာမင်အဲ့တော့ယူပါယုံကိုသင်ဟာတန်ဖိုးဖြတ်တဲ့အခါမှာကျမတို့ထင်တယ်လို့မျိုးတန်မိုးဖြတ်ဖို့မဟုတ်ယူပါယုံတိုင်းကတန်မိုးကြီးရယ်ယူပါယုံတိုင်းကဖရာသခင်ရဲ့စကားတော်ဖြစ်တဲ့အတွက်ကြောင့်အရေးကြီးရယ်တခါလေးမှမခမ်းနားတဲ့ယူပါယုံတွေတခါလေးမှတိုးညင်းတဲ့ယူပါယုံတွေကပို့ပြီးတော့တောင်မှကျမတို့အတွက်ယုံကြည်ခြင်းလိုအပ်သေးတယ်စဉ်းစားကြည့်လေးသိမင်းမြင်းတွေမင်းရထားတွေသင်မြင်ရတယ်ဆိုရင်တော့တေချာပေါ့ဖရာစီရလာတဲ့ယူပါယုံဆိုတာသင်ယုံကြည်ဖို့မခက်ဘူးโอเคမခတ်ဘူးဒါဖယားစီစီရနေလာတဲ့ယူပါယုံမဲဆိုတန်းသိတယ်ကောင်းကင်တမန်တပါးကိုသင်မြင်မှတော့သိကြရတာဖယားစီရလာတဲ့ယူပါယုံဆိုတန်းသိတယ်ဒါပေမဲ့ကျုပ်ယူပါယုံတွေကအဲ့လောက်တိမခမ်းနားဘူးအဲ့လိုမျိုးပုံစံနဲ့မလာတဲ့အခါဖယားစီရလာလာလားဘေးကလာလာလဲငါတွေးတာလားကျမတို့ထင်စရာအကြောင်းရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှသင်ဟာယုံကြည်ခြင်းနဲ့ဒါဖယားငါ့ကိုစကားပြောတာဖြစ်တယ်ဆိုပြီးတော့စတင်ခြေလှမ်းလှမ်းနေဆိုရင်တနည်းအားဖြင့်ပြောတဲ့ရဲ့ယုံကြည်ခြင်းကပို့လို့တောင်မှကြီးသေးတယ်မှတ်ထားပါဖခင်တခင်ကျမတို့ရဲ့ယုံကြည်ခြင်းနဲ့အတူတူအလုပ်လုပ်တာဖြစ်တယ်အာမင်ယူပါယုံရဲ့ခမ်းနားခြင်းနဲ့ဖခင်အလုပ်လုပ်တာမဟုတ်ဘူးကျမတို့ရဲ့ယုံကြည်ခြင်းနဲ့အလုပ်လုပ်တာကျမတို့ယုံကြည်ခြင်းနဲ့ဖခင်တခင်ကပူပေါင်းပြီးတော့အလုပ်လုပ်တာဖြစ်တယ်တင်ယုံကြည်ခြင်းတိုးလာတာဖခင်တခင်နှစ်သက်စေတယ်ဒါကြောင့်မလို့တခါတလေမှမခမ်းနားတဲ့ယုံကြည်ခြင်းတော့ကျမတို့မခမ်းနားတဲ့ယူပါယုံတွေကပို့လို့တောင်မှကျမတို့တို့ယုံကြည်ခြင်းထားဖို့ဖြစ်နေတယ်။အဲ့ယုံကြည်ခြင်းဖခင်ကိုနှစ်သက်စေတယ်။ hallelujah အာမင်အဲ့နောက်ဆုံးမှာအေလိရှေကအေလိယောကြည့်တဲ့အခါမှာတေချာမြင်တဲ့အတွက်ကြောင့်ဖခင်ကသူနော်တကယ်ပဲဖခင်ထံကနေလာတဲ့ဗိတ်သိမ့်နှစ်ဆကိုသူလက်ခံရရှိတယ်။ယူပါယုံထဲမှာဖခင်ပေးခြင်းနဲ့ message ကိုတေချာကြည့်ပါ။ hallelujah အာမင်အဲ့ဒီရလာတဲ့သင်မြင်တဲ့အတိုင်းသင်ရဲ့တက်တာမှာရလာမှာဖြစ်တယ်။အဲ့တော့ကျမတို့ယူပါယုံနေရလူတွေကိုခိုင်ခန့်စေတယ်ဆိုတော့ကျမတို့တွေ့ရတယ်။ယူပါယုံနေရလူတယောက်ရဲ့ဘဝအသက်တာကိုတိဆောက်ပေးနိုင်တယ်ဆိုတော့ကျမတို့တွေ့ရတယ်။တတိဖန်ရဲ့တက်တာမှာလည်းဒီလိုပဲ။သူဟာတမန်တော်ဝိတ္ထုအခန်းကြီး9မှာတတိဖန်ကဧဝံဂေလိဟောတယ်။အဲ့ဒီချိန်ကဂျူးလူမျိုးတွေကယုံကြည်သူတွေကိုညှဉ်းပန်းနှိပ်စက်တဲ့အချိန်ဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ခရစ်တော်ရဲ့ကိုသူတို့ဟာလက်မခံဘူးခရစ်တော်ရောကားတိုင်းတင်သက်ပြီးတော့ခရစ်တော်ရဲ့နောက်လိုက်တွေကိုလည်းခရစ်တော်ကောင်းကင်ကိုကြွသွားတဲ့အချိန်မှာညှဉ်းပန်းနှိပ်စက်တဲ့အချိန်ဖြစ်တယ်။ဒါပေမဲ့တတိယဖန်ဆက်လက်ပြီးတော့ဧဝံဂေလိတရားကိုရဲရင်ဆိုတာသူဟောတယ်။ဟောတဲ့အခါမှာလေလူတွေကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝပြီးပြောတာဖြစ်တဲ့အတွက်ဘာမှပြန်ပြောလို့မရလောက်အောင်ပါဇက်အဟောင်းသားနဲ့ဖြစ်နေရတယ်။ဒါပေမဲ့အထဲထဲမှာတော့မကျေနပ်ဘူး။နောက်ဆုံးမှကျတော့တတိယဖန်ကိုကြောက်ခင်းနဲ့ပေါက်ပြီးတက်ဖို့ရင်တော့လှုပ်လာတယ်။အငွေ54ရက်နေ60မှာထိုးစကားကိုကြားလျင်နှလုံးကွဲပြတ်မတက်ဖြစ်၍တတိဖန်၌အံသွားခဲချိတ်ခြင်းကိုပြုကြိုက်။သူတွေလည်းတန်ရှင်သောဝိညာဉ်တော်နှင့်ပြည့်သဖြင့်ကောင်းကင်သို့စစ်စစ်မျှော်ကြည့်၍ဖျားသခင်၏ဘုန်းတော်ကို၎င်းဖျားသခင်၏လက်ရဘက်၌ယေရှုရက်နေသည်ကို၎င်းမြင်လျင်ကြည်ပါကောင်းကင်ဖွင့်လျက်သည်ကို၎င်းလူသားသည်ဖျားသခင်၏လက်ရတော်ဘက်၌ယက်နေသည်ကို၎င်းငါမြင်သည်ဟုဆို၏။ထိုသူတို့သည်ပြင်းစွာသောအသံနှင့်ဟစ်ကြော်၍နားကိုပိတ်ဆို့လျက်သူစီတို့ညီညွတ်စွာတဟုန်လေးပြေး၍မြို့ပြင်သို့နှင်ထုတ်ပြီးမှကြောက်ခဲနှင့်ပြစ်ကြိုက်တသက်ခံတို့သည်မိမိတို့အဝတ်ကိုရှောလို့အမည်ရှိသောလူလင်ခြေ၌ထားကြိုက်ကြောက်ခဲနှင့်ပြစ်စဉ်တတိဖန်သည်ပထနာပြုတ်လက်သခင်ယေရှုကျွန်ုပ်၏ဝိညာဉ်ကိုသိမ်းယူတော်မူပါဟုလျှောက်ဆို၏ဒူးထောက်ရဲ့သခင်ဤသူတို့ပြုတ်သောဒူးစရိုက်အပြစ်ကိုမှတ်တော်မမူပါနှင့်ဟုကြီးစွာသောအသံနှင့်ကြွေးကြော်ပြီးမှကျင်းဆက်လေသူကိုကုမြတ်သောအမှုကိုရှောလို့သည်လည်းဝန်ခံလျက်ရှိအဲ့ဒီမှာသူ့ကိုတတ်ဖို့ရန်အတွက်လှုပ်တဲ့အချိန်မှာတတိဖန်ဟာဘာလုပ်လဲဆိုထူးဆန်းနေသူကလေတတ်ရှင်သောဝိညာဉ်တော်နဲ့ပြည့်သဖြင့်ကောင်းကင်သို့စစ်စစ်မျှော်ကြည့်ပဲဘယ်ကိုကြည့်လဲကောင်းကင်ကိုကြည့်
တို့ရဲ့အခြေအနေကိုမကြည့်ဘူး။ကျမတို့သာဆိုတော့ကိုယ်ကြောက်ခဲနဲ့ပတ်ဖို့တည်းလူတွေလာတယ်ဆိုလို့ရှိရင်လေတေချာပေါ့အဲ့ဒီလူတွေကိုပဲကြည့်တော့မှာဖြစ်တယ်။ဘေးကပြေးရင်ကောင်းမလဲနော်။အခြေအနေတွေကိုလည်းစိတ်ဆိုးလူတွေကိုလည်းစိတ်ဆိုးကျမတို့လုံးမှာတေချာတယ်။ဒါကကျမတို့ရဲ့သင်ငန်းစာဖြစ်တယ်။လောကမှာကျမတို့အသက်ရှင်တဲ့အခါမှာအခြေအနေတွေကိုကြည့်ပြီးကျမတို့ကအသက်ရှင်ရမှာမဟုတ်ဖျားပြမယ်ယူပါယုံကိုကြည့်ပြီးအသက်ရှင်ရမှာဒါကြောင့်ကောင်းငင်ကိုစစ်စစ်မျှော်ကြည့်တတ်ဖို့လိုတယ်ကောင်းငင်ကိုစစ်စစ်မျှော်ကြည့်တာအပေါ်ကိုကြည့်ပါလို့ပဲကျမပြောချင်တာမဟုတ်ဘူးဖျားတခင်ကိုမစစ်စစ်ကြည့်တတ်ဖို့လိုတယ်ဖျားပေါ်ပြလာမယ့်အရာဘာလဲဆိုတာကျမတို့ရှာဖွေတတ်ဖို့လိုတယ်တတိပါအဲ့ဒီအလုပ်ကိုလုပ်နေတာဖြစ်တယ်ဖျားခင်ကိုတော့ဘာပြောမလဲကိုတော့ကျွန်တော်ကိုဘာလို့စေချင်လဲဒီအချိန်နေမှာတတိပန်သိတယ်ဒါသူထွက်ပြေးရမယ့်အချိန်မဟုတ်အချို့လူတွေလည်းဖျားခင်ထွက်ခိုင်းတဲ့အချိန်တွေရှိပါထွက်ပြေးဖို့ပြောတဲ့အချိန်တွေရှိရဲ့ဥမာပေါ်လို့သူလူတွေတက်ဖို့ရံတော့လာတဲ့ခါပေါ်လို့ဖျားပြေးခိုင်းတယ်တတိပံကြောက်ဖျားခင်အဲ့လိုမလုပ်ခိုင်းဘာလုပ်လဲဆိုလို့ရှိရင်ဖျားခင်ကောင်းငင်ကနေပြီးယေရှုကိုယ်တိုင်မတ်တရက်ပြီးတော့တတိပံကိုစောင့်ကြိုးနေရယ်ဆိုတာသူမြင်ရယူပါယုံကကြည့်ပါမတူဘူးဖြစ်တယ်ပေါ်လို့ကြတော့ဖျားကယူပါယုံနဲ့ထွက်သွားပါဒီမြို့မှာမနေနဲ့မင်းကိုအဲ့ဒီလူတွေဝိုင်းလာကြလိမ့်မယ်လို့ပြောပေမဲ့တတိပံကိုကြတော့မတူဘူးတတိပံကိုကြတော့မတူတော့ဖြစ်ရမယ်ဒါသူ့ကိုဖခင်ရဲ့ခေါ်ခြင်းဖြစ်တယ်ဘယ်သူမှတော့မတူရဖြစ်ကိုယ့်ကိုမစက်ကတ်ခြင်းမှာဒါပေမဲ့ဖခင်အချို့လူတွေကိုတော့မတူရအဖြစ်သူ့ရဲ့တည်ခြင်းမှာလူတွေများစွာပြောင်းလဲဖို့ရန်အတွက်ဖခင်ခေါ်တယ်ဝမ်းနည်းစရာကောင်းပါတယ်တတိပံရဲ့တည်ဆုံးခြင်းဒါပေမဲ့မိတ်ဆွေသိလားတတိပံရဲ့တည်ဆုံးခြင်းအဖြစ်ယုံကြည်သူတွေများစွာဧဝံဂေလိပို့ဟောဖို့ဖြစ်လာတယ်ပို့နိုးထားဖို့ဖြစ်လာတယ်အဲ့ဒီအပြင်မယုံကြည်သူတွေများစွာဟာလေပြောင်းလဲခဲ့တယ်။သူဟာဘာကြောင့်သူ့ရဲ့ယုံကြည်ခြင်းကိုတည်တည်ထိစောင့်ရှောက်တာလဲ။ဒါဟာတစုံတစ်ခုအတိတ်ပဲရှိနေလို့ဖြစ်လိမ့်မယ်ဆိုပြီးတော့မယုံကြည်သူတွေများစွာလည်းပြောင်းလဲခဲ့။ယေရှုကိုအဲ့ဒီမှာဆိုရှောလို့တနေ့မှာပေါ်လို့ဖြစ်လာမယ်ရှောလို့ဟာလေတတိပံကြီးတည်ဆုံးခြင်းမှာသူဟာတသက်အဖြစ်မြင်ခဲ့။ဝါဒီလူရဲ့အထဲမှာတစုံတစ်ခုကတော့ယုံကြည်ခြင်းဟာခိုင်မာနေတယ်။အဲ့ဒီယုံကြည်ခြင်းကဘာလဲ။သူ့ရဲ့ယူပါယုံထဲမှာဖယားခင်သူ့ကိုစောင့်ကြိုနေတယ်ဖယားခင်ပေးတဲ့ယူပါယုံကသူ့ကိုသူ့ကြော်ဖြတ်ရမယ်နာကျင်ခြင်းကိုနာကျင်ခြင်းထဲမှာသူ့ကိုခိုင်ခံစေတယ်ဒါကြောင့်မို့ကျွန်မပြောရယူပါယုံကကျွန်မတို့ရဲ့အသက်တာမှာကျွန်မတို့ကိုခိုင်ခံစေတယ်ကျွန်မတို့ကြုံလာရမယ့်အရာတွေကိုဖြတ်သန်းရမယ့်အခါမှာခွန်အားဖြစ်စေတဘာဝအားဖြင့်တော့မရင်ဆိုင်နိုင်ဘူးအမေတဘာဝလွန်ယူပါယုံကတဘာဝလွန်ရင်ဆိုင်နိုင်မှုခွန်အားကိုပေးတယ်။တကယ်ကျွန်မမေ့ချင်တယ်။ပြဿနာနဲ့ကြုံတဲ့အခါမှာကျွန်မတို့ဇာတိနဲ့ဖြေရှင်းလား။တဘာဝလွန်ဖြေရှင်းလား။တဘာဝလွန်ဖြေရှင်းမှာမိတ်ဆွေဘာလို့လဲဆိုတော့အချို့တို့ပြဿနာတွေကတဘာဝလွန်ပြဿနာတွေဖြစ်တယ်။အာမင်အဲ့တူအဲ့ဒီအချိန်မှာ तू မြင်လိုက်တဲ့ယူပါယုံကြောင့်သူဘာဖြစ်လဲဆိုလို့ရှင်ယေရှုလိုပဲသူကဆူတောင်းနေသူဖြစ်လာတယ်ကျွန်မခုနလေးပြောတယ်မှန်ကန်စွာတဲ့ဆူတောင်းတတ်လိမ့်တဲ့ယူပါယုံရှိရင်မှန်ကန်စွာဆူတောင်းတတ်လိမ့်မယ်အေလိရှဲလိုပဲမှန်ကန်စွာတောင်းတယ်ဗိသိက်နှစ်ဆောက်တောင်းတယ်တတိပံကြတော့မှန်ကန်စွာဆူတောင်းတယ်ကိုတော်ဒီသူတွေပြုတ်မိတဲ့မတိတဲ့အတွက်ကြောင့်ပြုတ်မိတဲ့အပြစ်တွေကိုခွင့်လွတ်ပေးပါလို့သူတောင်းတယ်သူတို့ပြုတ်လို့ဒုစရိုက်အပြစ်ကိုမှတ်တော်မမူပါနဲ့ယေရှုလဲလို့ပဲတစ်ချိန်တော့ကားတိုင်းမှာတောင်းခဲ့တယ်သူတို့မသိပဲနဲ့ပြုတ်မိတဲ့အပြစ်တွေခွင့်လွတ်ပေးပါတကယ်တော့ကျမတို့လာဆိုကိုရောကျွန်တော်ကိုဂိမ်းနဲ့ပောက်တဲ့လူတွေအားလုံးတရားစီရင်ပေးပါလို့ကျမတို့တောင်းပါဖြစ်တယ်ဇာတိလူကဒေါသနဲ့တုံ့ပြန်တယ်ဒေါသထွက်တယ်စိတ်တူတယ်ဒါမှယူပါယုံရှိတဲ့လူကဖျားတုံ့ပြန်စေခြင်းနဲ့ပုံစံနဲ့တုံ့ပြန်တယ်ကျွန်ပစ်တနာထဲမှာကျမတို့ဖရားယူပါယုံရှာဖို့လိုတယ်။ခိုင်ခန့်စေတဲ့ယူပါယုံရှာဖို့လိုတယ်။အဲ့ဒီယူပါယုံကကျမတို့ကိုမှန်ကန်စွာအခြေအနေတွေတုံ့ပြန်စေတယ်။အာမင်။ဟာလေလုယာ။အာမင်။အဲ့တူဟာအဲ့လိုမျိုး तू ဆူတောင်းနေ။ तू ဆူတောင်းနေအခါမှာဖရားသခင်ကသူ့ကိုကြိုးဆိုရယေရှုကသူ့ကိုမတ်တရက်ပြီးတော့ကြိုးဆို။တကယ်တော့ယေရှုကခမီးတော်ရဲ့လက်ရာဘက်မှာထိုင်တော်သူဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ယေရှုဟာမတည့်ရက်တဲ့အလုပ်ကိုမလုပ်တော့ယေပရောဟိတ်ယေရှုကအမှုပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ထိုင်နေပြီ
ဒါပေမဲ့ဘာကြောင့်ယေရှုကမတ်တည့်ရတာလဲသူယူပါယုံနဲ့ပဲဘာလို့ယေရှုကမတ်တည့်ရနေရလဲကျမယုံကြည်ရဲ့အရာတစ်ခုကတော့ယေရှုကသစ္စာရှိတဲ့ငယ်သားကောင်းကိုကြိုးစို့ဖို့ရန်အတွက်ထိုင်ပြီးတော့မနေနိုင်တော့မတ်တည့်ရပြီးတော့တောင်မှတတိဖန်ကိုကြိုးစို့နေတာဖြစ်တယ်အာမင်ဒီယူပါယုံကအလုံးမအောင်အောင်ရကောင်းတဲ့ယူပါယုံဖြစ်တယ်ဒါကြောင့်မလို့သူဟာတေခြင်းကိုတွားရမယ်ဆိုရင်တော့မကြောက်မရွံ့မဲနဲ့လူတွေကိုခွင့်လွှတ်ခြင်းနဲ့သူ့ရဲ့တေခြင်းကိုသူဟာငြိမ်သက်စွာနဲ့ရင်ဆိုင်နိုင်ခဲ့တယ်ဟာလေလုယာအဲ့မိတ်ဆွေကျမတို့ရဲ့အသက်ကြာမှာလေဘုရားသခင်ပေးတဲ့ခိုင်ခန့်စေမယ့်ယူပါယုံကိုဆာငတ်ဖို့လိုတယ်သူတို့တွေအသက်တာမှာယူပါယုံကိုရှာခဲ့တယ်လို့ယောသတ်တတအဲလိရှေအသက်တာတတိဖန်အသက်တာမှာသူတို့ကိုခိုင်ခန့်စေတဲ့ယူပါယုံရခဲ့တယ်လို့ဒီကျမတို့ရဲ့သက်တာမှာလေခိုင်ခန့်တဲ့ယူပါယုံရပြီလားရှိပြီလားခိုင်ခန့်တဲ့ယူပါယုံကိုကျမတို့ကြည်နေပြီလားမိတ်ဆွေမကြည်သေးဘူးဆိုရင်ဒီနေ့ဖရာသခင်စီကနေပြီးတော့ယူပါယုံကိုလက်ခံရရှိဖို့ရတဲ့စတင်ပြီးစာငတ်ဖို့လိုတယ်အကယ်လို့ရှိထားပြီဆိုလဲနေ့တိုင်းမှာထိုးယူပါယုံကိုဆွဲလန်းမှုရန်အတွက်လိုတယ်။ဆရာကြီးဒေးဗစ်ယုံကီချိုးကပြောတယ်။ကျွန်တော်တို့ကယုံကြည်ခြင်းရှိဖို့ရန်အတွက်ယူပါယုံလည်းရှိဖို့လိုတယ်။ယူပါယုံဟာယုံကြည်ခြင်းရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်။ယုံကြည်ခြင်းဆိုတာဘာလဲ။မဖြစ်သေးသောအရာတို့ကိုတိမတ်ဆွဲလန်းခြင်းဖြစ်တယ်။တိမတ်ဆွဲလန်းခြင်းဆိုတာဘယ်ထဲမှာဆွဲလန်းလဲ။ယူပါယုံထဲမှာဆွဲလန်းနေတာ။အာမင်။ကျွန်တော်တို့ကယူပါယုံနဲ့နေ့အတိုင်းမှာကျမတို့ယုံကြည်ခြင်းဆွဲလန်းနေဖို့လိုတယ်ဒီလိုပြောလို့အလွဲမယူပါနဲ့တင်းရဲ့အသက်တာကိုယူပါယုံပေါ်မှာတိဆောက်ပါလို့ကျမဆိုလိုချင်တာမဟုတ်ကျမတို့ရဲ့အသက်တာကယူပါယုံပေါ်မှာတိဆောက်တာမဟုတ်ဖခင်စကားပေါ်မှာနှုတ်ကပတ်တော်အပေါ်မှာကျမတို့ဟာတိဆောက်ရမှာဖြစ်တယ်အာမင်ဆမစာရယူပါယုံရှာပါပြောလို့ငါတို့ယူပါယုံပေါ်ဟန်ငါတို့ဘောတီးဆောက်တော့မယ်ဒီကျန်းစာငါတို့ဖတ်စရာမလိုတော့နှုတ်ကပတ်တော့ငါတို့မလိလာတော့အဲ့လိုပြောချင်တာမဟုတ်ကျမတို့ရဲ့တက်တာတီးဆောက်ရမှာနှုတ်ကပတ်တော့အပေါ်မှာဖြစ်တယ်ဒါပေမဲ့ယူပါယုံကဒီနှုတ်ကပတ်တော့ကိုကျမတို့နားလေစေဖို့ရန်အတွက်တဘာဝလုံးဖရားတကယ်ဖွင့်ပြပေးတဲ့အရာဖြစ်တယ်အချို့သောအရာတွေကျမတို့ကျန်းစာဖတ်ပြီးမဲ့နားမလည်နိုင်ဘူးနားလည်ရင်လည်းကျမတို့မစက်ကတ်နိုင်ဘူးဘာလို့နေရလဲHoly Spirit ကိုလိုနေတယ်ဝိညာဉ်တော်ဖရားရဲ့ဖွင့်ပြခြင်းကိုလိုတယ်တခါတလေမှာတော့ဝိညာဉ်တော်ကဖတ်နေရင်နားလေစေတယ် understanding ပေးလာတဲ့ချိန်ရှိတယ်တခါတလေမှာတော့ဝိညာဉ်တော်ကဖတ်တဲ့အရာတွေကိုယူပါယုံနဲ့ကျမတို့ကို revelation ပေးတဲ့ချိန်ရှိတယ်ဒါကြောင့်မို့မိတ်ဆွေယူပါယုံဆိုတာကဖရားသခင်ကျမတို့ကိုနှုတ်ကပတ်တော်ကိုနားလေစေတဲ့နေရာဖြစ်တယ်ယူပါယုံနဲ့မှကျမဖရားအတွက်ဘဝတက်တာဆက်ကပ်ဖို့ဖြစ်လာတယ်အဲ့မယ်ယူပါယုံကိုကျမကဆက်ကတ်တဲ့အခါမှာဖခင်ရဲ့နှုတ်ကပတ်တော်နဲ့ညီဖို့တော့လိုတယ်ဖခင်သခင်အတွက်ဟာလေလုယာကျမရဲ့ဆက်ကတ်မှုကဖခင်အတွက်ဖြစ်တယ်နှုတ်ကပတ်တော်နဲ့တော့ညီဖို့လိုတယ်အချို့သောဖခင်ရဲ့နှုတ်ကပတ်တော်နဲ့မညီတဲ့ယူပါယုံတွေကိုတော့ကျမတို့ဒါဟာတတိထားဖို့လိုတယ်ကိုယ့်ရဲ့အသက်တာကိုဒါဟာနော်ဆင်ချင်ဖို့ရန်အတွက်လိုတယ်နှုတ်ကပတ်တော်နဲ့အညီလဲယူပါယုံတွေကိုအနက်ပြန်တက်ဖို့လဲလိုတယ်ဥပမာတရက်မှာပေတရုကသူဆူတောင်းနေရင်းနဲ့ဘဝင်ဖြစ်တယ်ယူပါယုံရတယ်သူရဲ့ယူပါယုံထဲမှာဘာမြင်လဲဆိုတော့မတန့်ရှင်းတဲ့အကောင်တွေကိုဖះပြောတယ်ဒီအကောင်တွေကိုတက်ပြီးတော့စားပါဟာဒါတကယ်တော့သူတို့ရဲ့ဂျူးတွေထုံးစံအရဆိုရင်လုံးဝအစစ်မပြေတဲ့ကိစ္စဖြစ်တယ်သူတို့ကမတန့်ရှင်းတဲ့အကောင်တွေကိုစားလို့မရဂျူးတွေကမောရှိပြည့်ညတိကျန်းစာအရာအဲ့ဒီအကောင့်တွေစာရင်တို့ကအပြစ်ဖြစ်တယ်အဲ့ဒါကြောင့်ငငယ်လေးတွေကတို့ကမစားရတကြီးတွေအထိမစားဘူးတသက်လုံးမစားဒါပေမဲ့ယူပါယုံထဲမှာဘာပြောလဲအဲ့ဒီအကောင့်တွေကိုတက်ပြီးတော့စားပါဟာဒါပေမဲ့မိတ်ဆွေသိလားအဲ့ဒါဖခင်ရဲ့ prophecy တနေ့မှာတပားအမျိုးသားတွေဟာယေရှုခရစ်အပြင်ကယ်တင်ခြင်းရလာမယ်ဆိုရယ် prophecy ရှိပြီးသားဒါပေမဲ့ပေတရုနားမလည်ဘူးအဲ့ဒီ prophecy ကိုဒါပေမဲ့ယူပါယုံကသူ့ကိုနားလည်အောင်ခွင့်ပြပေးတာဖြစ်တယ်။အာမင်။အဲယူပါယုံကကျမတို့ရဲ့တက်တာမှာဖခင်ရဲ့ logos ကို rhema ဖြစ်လာဖို့ရန်အတွက် revelation ကျမတို့ကိုခွင့်ပြပေးတာဖြစ်တယ်။ဒါကြောင့်ကျမတို့ကယူပါယုံ
ရှိဖို့လို့ယူပါယုံတွေတံမိုးထားဖို့လို့ယူပါယုံတွေရှာဖွေဖို့လို့ဘုရားတကယ်စကားပြောခြင်းယူပါယုံတွေဘုရားစကားပြောနိုင်တယ်ဆိုတော့ကျွန်တော်နားလည်ဖို့လိုတယ်ဟာလေလုယာအာမင်အဲ့တော့ပေဒရိုကမှာပဲသဘောပေါက်သွားအဲ့မတန့်ရှင်းတဲ့အကောင့်ဆိုတာဘာပြောရလဲသူတို့အနေနဲ့တပားအမျိုးသားဆိုသူတို့ကမတန့်ရှင်းမှုလို့သတ်မှတ်ထားတာဒါပေမဲ့အဲ့ဒီသူတွေဟာဖယားတကယ်မကယ်တင်နိုင်လောက်အောင်မတန့်ရှင်းတဲ့သူတွေမဟုတ်ဘူးဖယားကင်ကယ်တင်ခြင်းအပြင်သူတို့ဟာတန့်ရှင်းသောသူတွေဖြစ်လာလိမ့်မယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့သိဖို့လိုတယ်နော်ကျွန်တော်တို့မယုံကြည်သူတွေဟာသူတို့ကမတန့်ရှင်းမှုဆိုပြီးကျွန်တော်တို့မြင်မှုမဟုတ်သူတို့ဟာခရစ်တော်ဖယားရဲ့အသွေးတော်အပြင်တန့်ရှင်းနိုင်တဲ့သူတွေဖြစ်တယ်။ဖယားတကယ်မကယ်တင်နိုင်လောက်အောင်မတန့်ရှင်းတဲ့သူဆိုတာမရှိပါဘူး။ဖယားတကယ်ကယ်တင်နိုင်တယ်။သူတို့ရဲ့ယေရှုကိုသူတို့ယုံကြည်မယ်ဆိုသူတို့ရဲ့အသက်တာဖြောင့်မတ်တော်သူတွေဖြစ်နိုင်တယ်။ဟာလေလုယာ။အာမင်။ဒါမဲ့အဲ့ဒါဘယ်လိုမျိုးနားလည်လာလဲ။ယူပါယုံအပြင်နားလည်လာတယ်။ပြောပါတော့ကျွန်တော်ဘွားမှာဖယားဖွင့်ပြမယ်ယူပါယုံလို့ရယ်။အာမင်ကျွန်တော်ဘွားခိုင်ခန့်စေမယ်ယူပါယုံလို့ရယ်။Hallelujah ကျွန်တော်ဘုရားကိုနှုတ်ကပတ်တော်ကိုနားလေစေမဲ့ယူပါယုံလို့တယ်ဒါကြောင့်မိတ်ဆွေဒီနေ့မှာတန်အဲ့ဒီယူပါယုံကိုလက်ခံဖို့ရန်အတွက်စာငတ်ပါလို့အားပေးခြင်းတယ်ယူပါယုံကိုလက်ခံဖို့ရန်အတွက်စာငတ်ပါစာငတ်ပါလို့ကျွန်မပြောတဲ့အခါမှာဒီနေ့မှာမိတ်ဆွေကိုနောက်ထပ်တော့ချက်တစ်ခုကျွန်မပေးခြင်းတယ်ပြီးခဲ့တဲ့ရက်တွေမှာလည်းကျွန်မယူပါယုံလက်ခံရရှိဖို့ရန်အတွက်ဘာလို့ရမလဲဆိုတဲ့တော့ချက်တွေပေးခဲ့ပြီးဖြစ်တယ်ဒီနေ့မှာနောက်ထပ်တစ်ခုကျွန်မပြောခြင်းတယ်ရှမသဲခရစ်ဝင်ခန်းကြီး9အငယ်10မှာစိတ်နှလုံးဖြူစင်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဖယားခင်ကိုမြင်ရကြလက်တံစိတ်နှလုံးဖြူစင်တဲ့သူတွေကပဲဖယားကိုမြင်ရမယ်လို့ပြောတယ်ဖယားရဲ့နိုင်ငံတော်နဲ့ဆိုင်တဲ့နတ်နည်းတဲ့အရာတွေဘယ်သူတွေကမြင်ရလဲစိတ်နှလုံးဖြူစင်တဲ့လူတွေကမြင်ရမိစေတင်ဟန်တကယ်မြင်ချင်တယ်ယူပါယုံနေရတဲ့သူဖြစ်ချင်တယ် the seer realm တဲ့မှာမြင်သောသူရဲ့နေပေမှာသင်ဟာဝင်ထွက်လို့ရတဲ့သူဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်တို့စိတ်နှလုံးကိုစောင့်ရှောက်ဖို့တိတ်ကိုအရေးကြီးတယ်စိတ်နှလုံးဖြူစင်တဲ့သူကပဲမြင်ရမယ်စိတ်နှလုံးနေပေဟာဖရာသခင်ရဲ့ဖွင့်ပြခြင်းတွေ revelation တွေလာတဲ့နေပေဖြစ်တယ်ကျွန်တော်တို့ရဲ့ spirit man ဒီဝိညာဉ်လူရဲ့ mind တွေကနေကျွန်တော်တို့ရဲ့ဒီ physical လူရဲ့ mind တွေကိုဖရာသခင်ကသူရဲ့ဖွင့်ပြချက်ကိုပေါ်ပြတာဖြစ်တယ်။ဒါကြောင့်ကျမတို့ရဲ့ဒီ mind ဆိုရဲကျမတို့ရဲ့ဒီသွေးခေါ်နေပဲတိတ်ကိုအရေးကြီးရယ်။သူဟာ spirit man နဲ့ physical man ရဲ့ဂျားတွေကနေပဲဖြစ်တယ်။သဘောပေါက်မလား။ကျမတို့ရဲ့ဝိညာဉ်လူနဲ့ခန္ဓာလူရဲ့ဂျားတွေကနေပဲဖြစ်တယ်။အဲ့ဒီနေရာမှာဖယားခင်စကားပြောတဲ့အရာကိုကျမတို့ရဲ့ဒီ physical လူကဂျားတဲ့အခါမှာလက်တွေ့လို့တယ်ကျမတို့ရဲ့ mind ကကျမတို့ရေတောက်မယ်လို့သူကပြောလိုက်တဲ့အခါကျမတို့ရဲ့လက်ကရေခွက်စီကိုရောက်သွားပြီးတော့ကျမတို့တောက်တယ်။ဘာဖြစ်လို့လဲ?ခန္ဓာကိုယ်ရဲ့လိုအပ်ချက်ကိုဒီနှလုံးသားကနေစကားပြောပြီးတော့အုံနောက်ကိုအမိန်ပေးတယ်။အုံနောက်ကနေပြီးတော့ကြံတဲ့ခန္ဓာကိုယ်ကိုပြန်ပြီးအမိန်ပေးတာဖြစ်တယ်။ Okay အဲ့ဒီအပိုင်းကိုကျမအသေးစိတ်မရှင်းပြတော့ဘူး။ဒါပေမဲ့မိတ်ဆွေနားလည်မယ်လို့ယုံကြည်။ကျမတို့ရဲ့စိတ်နှလုံးဟာဖယားသခင်ရဲ့ဖွင့်ပြချက်တွေလာတဲ့နေရာဖြစ်တယ်။အဖေအားခင်ဖွင့်ပြချက်တွေလာမဲ့နေရာဟာတန့်ရှင်းမှုရန်အတွက်လို့အဲ့ဒီထဲမှာတနေ့တနေ့မတန့်ရှင်းတဲ့အရာတွေနေပဲပြည့်နေမယ်ဆိုရင်ဖရားရဲ့ဖွင့်ပြခြင်းတွေကျမတို့လက်ခံလို့ရမှာမဟုတ်အစိမ့်နှလုံးကိုစောင့်ရှောက်ဖို့ရန်အတွက်လည်းကျမ်းစာမှာအချင်းချင်းပြောတယ်ငါသားသင်ရဲ့နှလုံးငါအပ်ပြီးတော့ငါသားသင်ရဲ့နှလုံးကိုအထူးသဖြင့်စောင့်ရှောက်လို့နှလုံးဒီအသက်ရဲ့အခြေမြစ်ဖြစ်တဲ့အတွက်အသက်နှလုံးကိုစောင့်ရှောက်လို့စိတ်နှလုံးဖြူစင်တဲ့သူတွေကမင်္ဂလာရှိအချင်းချင်းစိတ်နှလုံးကောင်းစားမှပဲအရာရာမှာကောင်းစားမယ်ဖခင်ကစိတ်နှလုံးကိုစောင့်ရှောက်ဖို့ရတဲ့အချင်းချင်းပြောခဲ့ဘာလို့လဲဆိုတော့အဲ့ဒီနေရာဖခင်စကားပြောတဲ့နေရာဖြစ်တဲ့အတွက်အဲကြောင့်စိတ်နှလုံးကိုကျမတို့တန့်ရှင်းရေးလုပ်ရမယ်စိတ်နှလုံးတွေကိုဝင်လာသမျှကျမတို့လက်ခံလို့မရစိတ်နှလုံးထဲကိုမာရွဲ့တဲ့အရာတွေကဝင်လာဖို့ရန်အတွက်တာဆွေးဆောင်နေတာဖြစ်တယ်။လုံးဝတကားဝမှာနော်ကူးစီနေတဲ့ကောင်တွေကအများကြီးပဲမတန့်ရှင်းတဲ့အရာတွေ။စိတ်နှလုံးရဲ့တကားပေါက်၃ခုရှိပါတယ်။ပထမတစ်ခုကတော့ကျမတို့ရဲ့အမြင်ဖြစ်တယ်။ကျမတို့မြင်တဲ့အရာကျမတို့ရဲ့စိတ်နှလုံးထဲဝင်သွားတယ်။အဲကျမတို့အမြင်တွေကိုကျမတို့ကယူဆိုင်ဖို့လို့ရမကောင်းတဲ့အရာတွေကျမတို့မကြည့်ဖို့လို့မကောင်းတဲ့အရာတွေတကားပိတ်တတ်ဖို့လို့ရအာမင်ပြကျမတို့ရဲ့အကြားလည်းအရေးကြီးတယ်ကျမတို့ရဲ့ကြားနာခြင်းတွေကနေပြီးတော့ကျမတို့ဟာစိတ်နှလုံးဟာလွှမ်းမိုးခြင်းခံရတယ်မကောင်းတာတွေပဲကျမတို့ကြားတယ်ယုံကြည်ခြင်းမရှိတဲ့ဇာတ်တွေကြားတယ်မတန့်ရှင်းတဲ့ဇာတ်တွေကျမတို့ကြားတယ်နေရာပေးတယ်ဆိုကြားလိုက်ကျမတို့ရဲ့စိတ်နှလုံးဟာလည်းညစ်ညူးလာတယ်အဲ့ခါဘုရားခင်ဇာတ်ပြောလာတဲ့ခါမှာကျမတို့စိတ်နှလုံး ready မဖြစ်တော့negative နဲ့ပြန်တုံ့ပြန်တယ်။ယုံကြည်ခြင်းမရှိဘဲနဲ့ပြန်ပြီးတုံ့ပြန်လာတယ်။
နောက်တစ်ခုကတော့ကျမတို့ဘယ်လိုမြင်လဲဆိုကျမတို့ပါဇက်ဖြစ်တယ်ကျမတို့ရဲ့စိတ်နှလုံးရဲ့တကားပေါက်နောက်တစ်ခုကတော့ကျမတို့ရဲ့ပါဇက်ပါဇက်လို့ဆိုတဲ့အခါမှာကျမတို့ပါဇက်နေဘာတွေစားလဲဆိုတာလေအရေးကြီးတယ်တင့်စိတ်နှလုံးလွှမ်းမိုးကျမတို့ဘာတွေ consume လုပ်လဲထဲ့လဲအရက်တွေမိုးရစေးဝါးတွေဒီနေရာတွေကတင့်စိတ်နှလုံးလေထိခိုက်စေဒါကြောင့်မို့ဒံယေလကမတန့်ရှင်းတဲ့အစားအစာတွေသူရှောင်တယ်နောက်တစ်ခုကတော့ကျမတို့ရဲ့ဗဇက်ကနေဘာတွေထွက်လဲကျမတို့ဗဇက်ကနေထွက်တဲ့အရာတွေကလေကျမတို့ရဲ့စိတ်နှလုံးကိုတက်ရောက်မှုရှိတာဖြစ်တယ်တင့်စိတ်နှလုံးနဲ့ရှိတဲ့အရာတွေကအပြုံထွက်တာဖြစ်တယ်လို့မျိုးတင့်ထွက်လိုက်တဲ့အရာတွေကလေတင့်စိတ်နှလုံးကို affect ဖြစ်စေလူကစိတ်နှလုံးရှိတဲ့အတိုင်းနှုတ်မွတ်တယ်လို့ပြောတယ်ပြန်အထဲမတန့်ရှင်းတဲ့ຢာနဲ့ပြည်နေမတန့်ရှင်းတဲ့ຢာတွေပြောတယ်မတန့်ရှင်းတဲ့ຢာတွေသင်ပြောတဲ့အခါမတန့်ရှင်းတဲ့ຢာတွေကြားယူမတန့်ရှင်းတဲ့ຢာတွေထဲမှာပြန်ရပါတယ်အဲကျမတို့ဒီစိတ်နှလုံးရဲ့တကားပေါက်တွေကျမတို့စောင့်ရှောက်ဖို့လို့တကယ်သင်ဟာဖရာသခင်ထံကနေလာတန့်ရှင်းတဲ့ယူပါယုံတွေဖွင့်ပြခြင်းတွေအသက်တာမှာအလိုရှိရယ်ဖရာသခင်စကားပြောလို့ရတော်သူဖြစ်ခြင်းနဲ့ဖရာအတန်ကိုကြားတဲ့သူမြင်တော်သူယူပါယုံတွေကိုလက်ခံရရှိတော်သူဖြစ်ခြင်းနဲ့ဆိုရင်သင်စိတ်နှလုံးကိုအထူးသဖြင့်ဆောင်ရှောက်ပါအာမင်စိတ်နှလုံးတန့်ရှင်းဖို့ရန်အတွက်လိုတယ်စိတ်နှလုံးဟာဖရာရဲ့စိတ်နှလုံးနဲ့ညီဖို့ရန်အတွက်အမြဲတမ်းမှာညှိနေဖို့ရန်အတွက်လိုတယ်ခွင့်မလွတ်ခြင်းတွေမုန်းတီးခြင်းတွေမနာလိုခြင်းတွေဖယ်ဖို့ရန်အတွက်လိုတယ်မဟုတ်ရင်ဖျားကယူပါရင်ဖွင့်ပြရင်တော့မှသင် perceive မလုပ်နိုင်လက်မခံနိုင်။ဒါကြောင့်မလို့လဲဆိုသင် ready မဖြစ်တဲ့အတွက်ကြောင့်။အဲ့ဖျားခင်သင်တန်းရှင်းပေးနိုင်တယ်။ဒီနေ့မှကျမနဲ့အတူဆူတောင်းရအောင်။ဖျားသခင်ကျွန်တော်ကျမကိုယူပါရင်ဖွင့်ပြပါ။ကျွန်တော်ကျမကိုခိုင်ခန့်စေမယ့်ယူပါရင်ကိုဖွင့်ပြပါ။အကယ်လို့သင်မှာအဲ့ဒီယူပါရင်ရှိထားပြီးပြီဆိုရင်လေအဲ့ဒီယူပါရင်အပေါ်မှာဆက်ပြီးတော့လမ်းလျှောက်ဖို့ပြီးတော့ထပ်ပြီးတော့လေဖခင်တင်နေ့ရက်တိုင်းမှာလိုအပ်တဲ့ယူပါယုံတွေလည်းဖွင့်ပြမှာဖြစ်တယ်အာမင်တာ၍ prophetic ဖြစ်တဲ့မျိုးဆက်တွေဖြစ်ဖို့ရတဲ့ကိုယ့်ရဲ့တတ်တာကိုစက္ကရအောင်တာ၍ဖခင်ထံကနေလာတဲ့ဖွင့်ပြခြင်းတွေနဲ့တွားတဲ့မျိုးဆက်ဖြစ်ဖို့ယုံကြည်ခြင်းရှိတဲ့မျိုးဆက်ဖြစ်ဖို့နော်နှလုံးသားကောင်းစားတဲ့မျိုးဆက်ဖြစ်ဖို့ရတဲ့ကျွန်တော်တို့အထူးတူကစက္ကရအောင်အားလုံးတူကဆုတောင်းရ hallelujah ဟေးထာလာမရှာခာလာမစေရာဘာရှန်ဒယေခေရာဘယန္ဒရဘောစီရာဘယန္ဒလာဘရှာဒရဘခီရာဘယန္ဒလာဘစေရေရေကိုရောသမီးဆုတောင်းပါတယ် prophetic မျိုးဆက်အပေါ်မှာယေရှုနာမ၌ကောင်းချီးပေးတယ်ကိုရောဒီမြင်တော်သူတွေကိုရောခေါ်နေပါတယ် prophetic generation ကို rise up ဖြစ်ဖို့ကိုရောခေါ်နေပါတယ်ထို့အတန်ကိုသမီးကြားပါတယ်ထို့တကြောင့်mean prophet ပြပါတယ်ဟိုကော prophetic generation ပေါ်ထွက်လာစေပါ။တာရိတ်ယူပါယုံနေအိမ်မက်တွေမြင်တော်သူတွေဖြစ်စေပါ။ဟိုကောရောလာပြောထားတဲ့ prophet ပြချက်အတိုင်းပဲဟိုသေးသားသမီးတို့ဟာ prophet ညံနဲ့ဟောပြောကြလိမ့်မယ်။ဟိုကောတို့ prophecy ကိုကျွန်တော်ပြန်ပြီး declare လုပ်ပါတယ်။ကြီးညာပါတယ်။ prophet ညံနဲ့ဟောပြောမဲ့သူတွေပေါ်ထွက်လာစေပါ။အိမ်မက်ယူပါယုံနေရတဲ့သူတွေပေါ်ထွက်လာစေပါ။ hallelujah တန်ရှင်တော်ဝိညာဉ်တော်လူတွေကိုမြင်နိုင်မှမိကြောင်းမျက်စိတွေဖွင့်ပေးပါ။ကြားနိုင်မှမိကြောင်းနားတွေကိုဖွင့်ပေးပါ။ဟိုတို့သူတို့ကိုယူပါယုံနေကိုကိုယ်ရရှာဖွေတော်သူတွေဖြစ်စေပါ။စာငတ်တော်သူတွေဖြစ်စေပါ။ hallelujah ရာမယန္တာထို့အတွက်မိမိစိတ်နှလုံးကိုအထူးသဖြင့်စောင့်ရှောက်တော်သူများဖြစ်ဖို့အတွက်ကျွန်တော်ကောင်းချီးပေးပါတယ်။သူတို့ရဲ့စိတ်နှလုံးဟာကောင်းစားပြီးအရာရာမှာကောင်းစားစေပါ။သူတို့ရဲ့စိတ်နှလုံးဟာတန့်ရှင်းတဲ့အတွက်ကိုယ်ရဲ့တန့်ရှင်းတဲ့ယူပါယုံနေနေရာယူလာနိုင်မှုရန်အတွက်ဖြစ်စေပါ။ယေရှုခရစ်တော်ရဲ့အသွေးတော်အပြင်တန့်ရှင်းစေတယ်။သူတို့ရဲ့သက်တာတွေမှာမကောင်းတဲ့ oh မာနနဲ့စိုက်တဲ့ယူပါယုံနေယေရှုနာမ၌ဖယ်ရှားတယ်။ကျမဒီနေ့မှာထပ်ပြီးတော့ဆူတောင်းပေးခြင်းနဲ့အချို့သောလူတွေကိုယ့်ရဲ့သက်တာထဲမှာမာရွေးနဲ့ယူပါယုံတွေပဲတစ်ချိန်လုံးမြင်နေဆိုတဲ့လူတွေရှိတယ်ဆိုရင်ကျမတင့်အတွက်ဆူတောင်းပေးခြင်းနဲ့ဖယားခင်ဟာတင့်ကိုလွတ်မြောက်ခြင်းပေးနိုင်တယ်တန်ရှင်သောဝိညာဉ်တော်အပြည့်တင့်ကိုယူပါယုံတွေကိုတန်ရှင်ပေးနိုင်တာဖြစ်တယ်မတန်ရှင်တဲ့ယူပါယုံတွေဖယားနဲ့မဆိုင်တဲ့ယူပါယုံတွေနဲ့ဆိုးနဲ့ဆိုင်တဲ့ယူပါယုံတွေမြင်မဲ့တယ်ဆိုလို့ရှိရင်ဒီနေ့မှာတင့်အပေါ်မှာဖယားခင်တန်ရှင်သောမင်းနဲ့စေကြောပေးဖို့ရန်အတွက်ကျမနဲ့အတူဆုတောင်းရ။ hallelujah ရာမရှန်ဒလာဘခေတာလာမစေကေကိုရောမတန့်ရှင်းတဲ့ယူပါယုံတွေယေရှုဖခင်နာမနဲ့ခွင့်အာဏာယူလဲဖေရှားတယ်။မတန့်ရှင်းတဲ့အတွေးခေါ်တွေယေရှုနာမနဲ့ခွင့်အာဏာယူလဲဖေရှား။ဝိညာဉ်တော်ဖခင်လွတ်မြောက်စေပါ။တကူတော်အပြင်ကျွန်တော်လွတ်မြောက်စေတယ် hallelujah ရာမရှန်ဒလာဘခီရာရာဘစေရေ။ဟိုအချို့တော့ကိုရောမတန့်ရှင်းတဲ့အတွေးခေါ်တွေဟိုဖခင်ဝိညာဉ်မင်းနဲ့ကိုရောစေကြောပေးပါဖေရှားပေးပါ hallelujah ရာမယန္ဒလာဘစေရေ။ရေထာလာမရှန်ဒ
ကျွန်မဘာများလဲဆိုတော့အချို့အထဲမှာယူပါယုံကိုကြောက်ရွံ့တဲ့လူတွေရှိတယ်ဖခင်ထုံယူပါယုံတွေကိုကြောက်ရွံ့တဲ့စိတ်ကနေကိုလွတ်မြောက်စေပါယေရှုနာမနဲ့ကျွန်ုပ်ဖယ်ရှားပါတယ်လူတွေဘလို့မြင်မလဲဆိုတဲ့အရာတွေဟိုကိုကြောက်နေတဲ့အရာတွေဖယ်ရှားပေးပါဖခင်ယူပါယုံကိုလက်ခံရရှိနိုင်သောသူတွေဖြစ်စေပါခန္ဓာလာမစေခေရပါရှန္ဒာလာပါရေထာလာပါရာမစေရပါ supernatural dimension တွေကိုလာနိုင်သောသူတွေဖြစ်စေပါတဘာဝလုံးနေပယ်ထဲမှာဝင်ထွက်သွားလာရသောသူတွေ access ရှိသောသူတွေဖြစ်စေပါဖာကျေးဇူးပြုတော်မှာကျေးဇူးပြုတော်မှာကောင်းချီးပေးပါတယ်ယေရှုနာမနဲ့ကောင်းချီးပေးတယ်ကောင်းချီးပေးတယ် hallelujah hallelujah dreams and vision pour it out lord pour it out lord ကိုတော်ဖွင့်ပြတော်မှာဖွင့်ပြတော်မှာယခင်ထက်ပို၍မြင်ဖို့ကျွန်တော်ဆူတောင်းတယ်။နှစ်ဆမြင်ဖို့ဆူတောင်းတယ်။ယခင်ထက်နှစ်ဆပုံမြင်ဖို့ဆူတောင်းတယ်။အရင်တော့ကတစ်ကြိမ်ပဲဖခင်တန်ကနေယူပါယုံရိုက်။အိုးကိုတော့ဒီနေ့မှနှစ်ကြိမ်ရစေပါ။နှစ်ကြိမ်ရတဲ့သူတွေလေးကြိမ်ရစေပါ။ဒီနေ့မှတစ်ခါပဲယူပါယုံရတဲ့သူတွေဒီနေ့မှအကြိမ်ကြိမ်ယူပါယုံတွေရလာစေပါ။တာ၍နားလည်နိုင်တဲ့ဉာဏ်ပညာများပေးပါ။တာ၍ထိုးဖောက်မြင်နိုင်တဲ့ထိုးထွင်းခြင်းဉာဏ်ပညာများကိုပေးပါ။တန်ရှင်သောဝိညာဉ်တော်ကိုရောကိုကျွန်တို့ဆံငတ်ပါရယ်။ hallelujah မြင်လာတဲ့ယူပါယုံတွေကိုနှုတ်ကပတ်တော်နဲ့အညီအနက်ပြန်နိုင်တဲ့ဉာဏ်ပညာကိုလည်းပေးသနာတော်မူပါ။ကိုရောကိုယေရှုတင်တဲ့ဘုန်းကြီးခြင်းဂုဏ်ပြုခြင်းအလုံးစုံကိုရောကိုပေးအပ်ပါရယ်။ second အနဆူတောင်းတဲ့အခါမှာယေရှုဖခင်နာမ၌ဆူတောင်းပါရယ်ဖာ။amen amen hallelujah ယေရှုတင်တဲ့အရောက်ချင်းစတဲ့ကိုဖခင်ကောင်းချီးပေးပါစေ။ฉันโนกุยเฉโดดูนายเมดูอเมเมซงบงซีเซงโกเปบีดูนายโลเมยานายโดโกโรเชโรกาวิญญาณโกโรจโนปอตนลาซGo.
to know I'm a low chamber. Shall I win it all the gold?